ตาตนาดอนเนี่ย2586ခုနှစ်ကောဇာတက္ကရေ1386ခုနှစ်ဒုတိယဝါဇုလပြည့်ကျော်9ရက်ခရစ်နှစ်2019ခုနှစ်ဩဂုတ်လ6ရက်နေ့နေ့လယ်ပိုင်းတွင်မွန်ပြည်နယ်ကြိုက်ထုံမြို့နယ်တိန်စရိုက်တိုင်းနယ်ရေချောကျေးရွာဓမ္မဒူတာပရိယတ်တိစာသင်တိုက်အတွင်း၌ ခွန်နှစ်ကြိမ်မြောက်ကျင်းပတ်အပ်သောကျေးဇူးတော်ရှင်တောင်စွန်ဓမ္မဒူတာဆရာတော်ဖျားကြီးဥပနေတရအတိုင်းညွန်ကြားပြသအပ်သည့်ဓမ္မနုပဒနာတတိပဌံဝါတွင်9ရက်တရားစခန်းအလုပ်ပေးပွဲနောက်ဆုံးနေ့၌တရားနှလုံးကျင့်သုံးကြကုန်သောယောဂီသူတော်စင်အပေါင်းတို့အားဝိပဒနာတရားဓမ္မဆက်လက်ပြီးတော့ရှုပွားအားထုတ်နိုင်ကြစေဖို့တိုက်တွန်းတဲ့အနေနဲ့ဟောကြားအပ်သော ພັນຊင်းຊင်ເບດູແລະຕຍາດໍປາຕຍາດໍແດ່ນະດີຕຍາເດດນາດໍກູມະຫໍຈາເຕມະນາຈາເຕກິນຕຍາປາຍຊင်ဖြစ်တော်ມູດໍອະສິນເຕຍະຕົງດໍກາທົດທະຕັດປິນຍຸຍັດສວາພະຍາກູຊິດໂຄຈິນຍູຈາຍາອອງອະລົງດໍຍໍກີທຸດໍຊິນອະປ້ອງດໍເລອົກຈີມູບິດໍນະໂມຕັດຕະຕົງຈິ່ງສຸໄລຈານະໂມຕັດຕະພະກະວາດໍ อรหัตโตตถางายากิเลสายันตุโรมาเวกวาโรมุบาเปถะตอรหัตโตตถางายากิเลสายันตุโรโกเลตัญญัญแม่สิ่งตันเลียภิญเปเพขุตตโตมุฑัพพาเปถะตอรหัตโตไสกวยายันไนเปมะกองมุโกปิฏโตมะมุฑัพพาเปถะตออรหัตโต ဗြဟ္မာနတ်လူသုံးဘုံသူတို့ဤပူဇော်သူကိုခံယူတော်မူထိုက်ပါပေထသောတမ္မာတံဗုဒ္ဓတ္တမဖောက်မပြန်တယံပူညံဖြင့်ညေယငါတံတရားမှန်ကိုဝေဖန်ပိုင်းခြားထင်ရှားပိုင်ပိုင်ကိုရတော်တိုင်သိမြင်တော်မူတတ်ပါပေထသောတတ္တဘဂဝါတော်ဣတရိယဓမ္မယတ္တသီရိကာမပယတ္တမိဘုံ၆လီနှင့်ပြေဆုံးကြောကြားထုရှင်တော်မြတ်ဘုရားအား မေဖရာအာယုံကိုလုံးထုံ၍ကြည်ယုံကိုရောဖရာတပည့်တော်ဤအမကံဖရာအာယုံကိုလုံးထုံ၍ကြည်ယုံကိုရောတရားဟောတရားနာဖြစ်ကြတဲ့ဖရာတပည့်တော်တို့ဤနမောကိုနှုံနှလုံးသုံးပါးပြောင်းပြော့မှန်ကိုလျှော်၍ဘဒ္ဓမြတ်နုကိုလျိုကာရှိခိုးနိုင်ခြင်းသည်အတုနေညာမစဲအမြဲမကွာမှန်စွာမသွေဖြစ်ပါစေသာမြတ်စွာဘုရား သုံးလောကထွတ်ထပ်တပ္ပညုမြတ်စွာဘုရားကိုရှိခိုးကြည်ညိုကြပြီးတဲ့နောက်ဖန်ဆင်းရှင်ဘယ်သူလဲတရားတော်ဟောကြားနာကြရအောင်လောကမှာဖန်ဆင်းရှင်ဆိုပြီးတော့လက်ခံထားတဲ့ပုဂ္ဂိုလ်တွေကရာနှုံးတော်တော်များများရှိကြပါတယ်အဲ့ဒီဖန်ဆင်းရှင်ဆိုတာဘယ်သူလဲလို့ဗုဒ္ဓရဲ့ဓမ္မဒေသနာတော်နဲ့ကြည့်ကြရအောင်အားလုံးဆိုလိုက်လူဘဝကချုံ အပေဘုံအပေဘုံအကုံဖန်ဆင်းသည်အကုံဖန်ဆင်းသည်လူဘဝကချုံလူဘဝကချုံအပေဘုံအပေဘုံအကုံဖန်ဆင်းသည်အကုံဖန်ဆင်းသည်ကဲလူဘဝကနေပြီးတော့ဘယ်ဘုံတွေကိုဖန်ဆင်းတာအပေလေးဘုံကိုဖန်ဆင်းတယ်တဲ့နော်အပေလေးဘုံဆိုတာကသူ့ဟာသူပေါ်ခြင်းလို့ပေါ်တာလားကိုဖန်ဆင်းလို့ပေါ်တာလား ကိုယ်ဖန်ဆင်းလို့ပေါ်တယ်ကိုကဘယ်လိုဖန်ဆင်းတာလဲဆိုရင်လူပြစ်ထာနာလူလောကလူရယ်လို့ဖြစ်လာတဲ့အချိန်မှာကိုယ်နဲ့လည်းပဲမကောင်းတာတွေပြုလုပ်မယ်နှုတ်နဲ့လည်းပဲမကောင်းတာတွေပြောဆိုမယ်စိတ်နဲ့လည်းပဲမကောင်းတာတွေကြံစီမယ်ကိုယ်နှုတ်စိတ်သုံးပါးလုံးနဲ့မကောင်းပြုမကောင်းပြောမကောင်းကြံလို့ခေါ်တဲ့မကောင်းကံတွေကိုပြုလုပ်တဲ့အတွေ့အဲ့ဒီပုဂ္ဂိုလ်သေလိုရင်ဘယ်ကိုသွား
ကမ္မတုအပေဘုံကိုသူများလောက်တာလားသူဖန်ဆင်းတာလားဖန်ဆင်းပါဗျာဒါတော့ဝါတိုင်းတော်ဝါတိုင်းဟာကိုယ်သွားရမယ့်အပေဘုံကိုကိုယ်ပဲဖန်ဆင်းတာတဲ့နော်ကိုပြုထားတဲ့ကံအားလျော်စွာမသွားရောက်တော့သွားရလားဖန်ဆင်းပါဗျာကဲပရိသတ်သမုပ္ပါဒေသနာတော်ကြတော့ကံမဘဝပစ္စယဇာတိတဲ့နော်ကံမဘဝပစ္စယကံဟူသောအကြောင်းကြောင့် ဇာတိဇာတိဖြစ်ပေါ်လာတယ်ကံကြောင့်ဘာဖြစ်တာအဲ့ဇာတိဟာ30တဘုံဇာတိရဲ့ဘယ်နှဘုံအဲ့30တဘုံထဲမှာအပယ်၄ဘုံမပါဘူးလားပါလားကဲဒါမြင့်လူပြေဌာနလူလောကမှာကိုယ်နဲ့လဲမကောင်းတာတွေပြုတ်နှုတ်နဲ့လဲမကောင်းတာတွေပြောစိတ်နဲ့လဲမကောင်းတာကြည်ကြံမကောင်းပြုတ်မကောင်းပြောမကောင်းကြံလို့ခေါ်တယ်မကောင်းကံတွေကိုလှုပ်ထားရင်အဲ့ဒီပုဂ္ဂိုလ်အတွက်အပယ်ဘုံမရှိဘူးလားရှိလားရှိတယ်နော် အဲ့ဒါကြောင့်မလို့အပေဘုံကိုဘသူဖန်ဆင်းကိုပဲဖန်ဆင်းတယ်နော်ကဲဆိုလိုက်လူဘဝကအချုံအပေဘုံအကုန်ဖြတ်သိမ့်သည်လူဘဝကအချုံအပေဘုံအကုန်ဖြတ်သိမ့်သည်ကဲလူဘဝကနေပြီးတော့အပေဘုံကိုဖြတ်သိမ့်လို့မရဘူးလားအခု ဖုန်းကြီးတို့ယောဂီတွေကဘုရားရှင်သာသနာတော်နဲ့တွေ့တော့ဒါနရဲ့သီလရဲ့ဘာဝနာရဲ့ပြုစရာကုသိုလ်ဘယ်နှပါသုံးပါရှိတယ်ပြုသင့်ပြုတိုက်တဲ့အဲ့ဒီကုသိုလ်တွေလည်းပြုမယ်နောက်ပြီးတော့ကိုယ်နဲ့လည်းပဲမကောင်းတာတွေမပြုဘူးရှောင်ကျင်မယ်နှုတ်နဲ့လည်းမကောင်းတာတွေမပြောဘူးရှောင်ကျင်မယ်စိတ်နဲ့လည်းပဲမကောင်းတာတွေမကြံဘူးရှောင်ကျင်မယ်ကိုယ်နှုတ်စိတ်သုံးပါးလုံးနဲ့မကောင်းတာမှန်
တာအပေဘုံကိုဘသူတီဆောက်ကိုပဲတီဆောက်တာကိုသွားရမယ့်ဘုံကိုကိုဆောက်တယ်လို့ခေါ်တယ်နော်ကိုနေမဲ့အိမ်ကိုကိုဆောက်တယ်လို့ပဲကိုသွားရမယ့်ဘုံကိုကိုပဲတီဆောက်တယ်အဲ့လိုအပေသွားရတော့ငါသူများကကြောက်တွန်းလို့သွားရတယ်လို့ပြောလို့ရလားမရပါဘူးခင်ဗျာဘသူမှလို့သွားရတာဒါမြင်အပေကိုဖျက်သိမ့်ပြီးတော့အပေကလွတ်ပြီဆိုတော့လေသူများကြောင့်လားကိုကြောင့်လားဒါမြင်အပေဘုံဖျက်သိမ့်တာလေကိုအပေဘုံကိုတွားရအောင်လို့ဖန်ဆင်းတာလေကိုတဲ့အဲ့တော့ဖန်ဆင်းရှင်ဘယ်သူလဲအဲမမြင်ဘူးလို့ရှင်အိမ်ရောက်ရင်မှန်ပြန်ကြည့်နော်မှန်ထဲမှာပေါ်တဲ့ပုံကဘယ်သူလဲအဲဖန်ဆင်းရှင်ပဲတဲ့နော်အဲ့တော့အရာရာမှာကိုအနာဂတ်ကိုကိုဖန်တီးလို့မရဘူးလေရလားကာနာသုံးပါရှိတယ်အတိတ်ရဲ့ပစ္စုပန်ရဲ့အနာဂတ်ရဲ့ရှိတယ်နော်အတိတ်ဆိုတာလွန်သွားခဲ့ပြီးပြန်ပြင်လို့ရသေးလားပစ္စုပန်ဒီအနာဂတ်ကိုဖန်တီးလို့မရဘူးလည်းရလားရတယ်ကိုကဒီပစ္စုပန်ဘဝမှာမကောင်းပြုမကောင်းပြောမကောင်းကြံမကောင်းကံတွေကိုလှုပ်ထားမယ်ဆိုရင်ကို့အတွက်အပေပုံပေါ်ပြီးသားမှတ်တော့နော်ကိုကအဲ့ဒီမကောင်းတာတွေကိုရှောင်ကျင်မယ်ကောင်းတဲ့ဒါနတိလဘောင်နာကို့တို့လုပ်ငန်းတွေစူးစမ်းလုပ်ကင်သွားမယ်ဆိုရင်အဲ့လိုကြိုးစားလောက်ကင်သွားတဲ့ပုံကိုယ်ရဲ့အတွက်ပင်လွန်တဲ့အခါအပယ်ရွာမသွားဘူးဆိုတော့သူ့အပယ်ဘုံကိုသူဘာလုပ်လိုက်တာဖျက်လိုက်တာတဲ့နော်ဆိုလိုက်လူဘဝကချုံနတ်တို့ဘုံအကုန်ဖန်ဆင်းသည်လူဘဝကချုံနတ်တို့ဘုံအကုန်ဖန်ဆင်းသည်ကဲလူဘဝကနေပြီးတော့နတ်ပြည်ကိုလည်းဖန်ဆင်းနိုင်တယ်မြမပြည်ကိုလည်းဖန်ဆင်းနိုင်တယ်လူဘုံကိုလည်းဖန်ဆင်းနိုင်တယ်ဘာဖြစ်လို့လဲလူဘဝကနေပြီးတော့ခုနမကောင်းတာတွေကိုရှောင်ကျင်ပြီးတော့ကောင်းမှုကောင်းမှုကုသိုလ်ကံတွေကိုပြုတ်သွားကြမယ်ဆိုရင်အဲ့ဒီပုဂ္ဂိုလ်သေလွန်ရင်လူဘုံနတ်ဘုံမြမဘုံနော်ဒါနသီလကုသိုလ်နှစ်ပါးနဲ့သေရင်လူဘုံနတ်ဘုံအကယ်၍သမထဘာဝနာကုသိုလ်ပါပါခဲ့မယ်ဆိုလို့ရှိရင်အဲ့ဒီသမထကဇံရအောင်ပွားများနိုင်ရင်မြမဘုံဇံရအောင်မပွားများနိုင်ရင်လူဘုံနဲ့နတ်ဘုံဆိုတော့ကဲလူဘုံနတ်ဘုံမြမဘုံလည်းပဲဘယ်သူပဲဖန်ဆင်းတာကိုယ်ပဲဖန်ဆင်းတာเนาะဆိုလိုက်လူဘဝကချုံနတ်တို့ဘုံအကုန်ဖြစ်သိမ့်သည်လူဘဝကချုံနတ်တို့ဘုံအကုန်ဖြတ်သိမ့်သည်ကဲလူဘဝကနေပြီးတော့နတ်ပြည်မြမပြည်လူပြည်ကိုလည်းဖြတ်သိမ့်လို့မရဘူးလေရလားရတယ်ရတယ်ဆိုတာကအခုမြင်နေရတဲ့လူပြည်နတ်ပြည်မြမပြည်ကိုလိုက်ဖြတ်တာမဟုတ်ဘူးနော်ကိုယ့်အတွက်သွားရမယ့်ဘုံကိုကိုဖြတ်တယ်ပြောတာနော်ကိုယ့်အတွက်သွားရမယ့်ဘုံကိုကိုကမလုပ်တာဖြတ်တာတဲ့အကယ်၍
ဘုန်းကြီးတို့ယောဂီတွေကရှုမှတ်ပွားများအားထုတ်ရင်းနဲ့နိဗ္ဗာန်ကိုရပြီဆိုရင်လူပြည်သွားကြလူသေးလားမသွားနတ်ဘုံရောတက်အောင်မလားမတက်ပါဘူးဗြဟ္မဘုံရောမသွားတော့ဘူးတဲ့ဆက်ပြီးအဲ့ဒီလူဘုံနတ်ဘုံဗြဟ္မဘုံကိုဘယ်သူဖြတ်သိမ်းတာကိုယ်ပဲဖြတ်သိမ်းတာလူဘုံနတ်ဘုံဗြဟ္မဘုံဘယ်သူတိဆောက်ကိုယ်ပဲတိဆောက်တာတဲ့ဒါမြင့်ရင်ဘုန်းကြီးတို့ဗုဒ္ဓမြတ်စွာရဲ့ဓမ္မဒေသနာကိုကြည့်ရင်ဘုရားရှင်ရဲ့ဝါဒကကိုကိုကိုအားကိုတဲ့ဝါဒဘာလို့အားကိုတဲ့ဝါဒဘုန်းကြီးတို့ဘာသာရေးကိုနှိုင်းရှင်ကြည့်လိုက်တော့လေတခြားတခြားဘာသာတွေကကောင်းခင်ဘုံကဘုရားသခင်ကလူသားတွေကိုဖန်ဆင်းတယ်အဲ့တော့လူသားတွေကဖန်ဆင်းကံတရားဝါဖြစ်တဲ့အတွက်အရာရာဘုရားသခင်အလိုချလိုက်နာခြင်းသုံးပါမယ်အလုံးလုံးလို့ကိုလှုပ်လို့ရတာတော့မှဘုရားပေးတယ်ဒီလိုမျိုးယူဆကြတယ်နော်အဲ့ဒီလိုယူဆကြတဲ့ပုဂ္ဂိုလ်အရာရာဘုရားအားကိုးတဲ့ပုဂ္ဂိုလ်တွေကတကယ်လက်တွေ့လုပ်ငန်းဝင်နေကြတာကိုကိုကိုအားကိုးပြီးမလုပ်နဲ့လို့လားလုပ်ကြတယ်သူတို့ကြီးပွားချမ်းသာတိုးတက်ကြတယ်နော်ကဲဗုဒ္ဓဘာသာကြတော့ဘုရားရှင်ရဲ့တရားတော်ကြည်လိုက်တော့ဘုရားကသူ့ကိုအာကိုလို့ပြောလားကိုယ့်ကိုယ်ကိုအာကိုလို့ပြောလားအတ္တာဟိအတ္တနောနာထောမိမိကိုယ်ကိုအာကိုရတဲ့နော်ဘုရားကဘာလုပ်ပေးနိုင်လဲဆိုနီးပေးယုံမဲ့လုပ်ပေးနိုင်တယ်ဘာပဲလုပ်ပေးတာနီးပေးယုံမဲ့ဒီလမ်းလျှောက်ရင်မကောင်းဘူးဒီလမ်းလျှောက်ရင်ကောင်းတယ်ဒီအချင်းချင်းရင်နိဗ္ဗာန်ရောက်တယ်လို့ဘုရားကဘာလုပ်ယုံနီးပေးယုံအဲ့ဒါလုံးဝမှာကဘာလို့လဲကိုအဲ့တော့ကိုယ့်ကိုယ်ကိုအာကိုဆိုတဲ့ဗုဒ္ဓဘာသာတွေကကိုကိုကိုအာကိုလားတမယအာကိုလားတမယအာကိုတယ်ဟိုလူလောကမှာဖြစ်ပျက်နေတာလေးတွေကြည့်တချို့ဆိုရင်ဘလောက်အစွဲကြည့်လဲတောင်ပို့မြင်အောင်လက်အုပ်ကြည့်ပြီးတော့ကိုကိုွက်ကျင်တယ်ဘာဖြစ်လို့လဲဒီတောင်ပို့မှာလည်းပဲအဆောင်အရှောင်းနတ်ကရှိခြင်းရှိမယ်ဟိုထောက်ချနေဆိုလဲကိုကိုွက်တာပဲမုတ်စိတ်နေဆိုလဲကိုကိုွက်တာပဲအဲ့ဒါတွေကိုကိုွက်တော့အဲ့ဒီကိုကိုွက်ရာတွေကကြည်စံကိုကိုတကယ်မလားမမဘူးလားမမလဲကိုချီရှိတာမသွားတာပဲရှိမှာနော်တခြားနည်းတော့မမနိုင်ဘူးနော်ကိုယ်ကိုပြည့်စုံချမ်းသာအောင်သူတို့မပေးနိုင်လားအဲ့ဒီလိုသားမပေးနိုင်ရင်ဗမာပြည်မှာလူစင်းရဲရှိစရာအကြောင်းကိုမရှိဘူးဘာဖြစ်လို့လဲမနိုင်တဲ့ဆိုအကုန်လုံးကသွားမခိုင်းမှာပေါ့အဲ့သူတို့ကလည်းအကုန်လုံးမပေးဆိုအကုန်လုံးလူချမ်းသာဖြစ်ကုန်မှာပေါ့တကယ်တော့သူတို့မလို့ဖြစ်တာလားကိုယ်ကံနဲ့ကိုယ်လားအဲ့ဘုရားရှင်ကိုတော်မြတ်ကကိုပြုတဲ့ကံအတိုင်းဆင်းရဲတာလည်းဘာလို့ကြောင့်ကိုကြောင့်ပဲချမ်းသာတာလည်းဘာလို့ကြောင့်လူလိမ်မှာဖြစ်တာလေကိုကြောင့်လူမိုက်ဖြစ်တာလေကိုကြောင့်အရာရာကိုကိုအာကိုပြီးတော့ကိုကိုကိုပြုတ်ပြင်းလို့ကိုကိုကိုအာကိုတဲ့ဝါဒဘုရားသခင်ကဟောပြတယ်သို့တော်လည်းပဲဗုဒ္ဓဘာသာဝင်သူတော်စင်တွေကအဲ့ဒါကိုကိုကိုအာကိုဖို့တဲ့သူများအာကိုဖို့ယူပဲတခုတစိတ်ရှိထစ်ခနဲ့ဆိုသွားပြီးတော့ပူဇော်လဲရပတ်တာလဲရသွားပြီးတော့ဆူတောင်းလဲရမာနုနုစနုနုနဲ့တခါတဲ့မျောလင်းလဲရနဲ့ကိုကိုကိုအာကိုစိတ်တွေပြောင်းအောင်နေတယ်ဟိုမှာဘုရားသခင်ကကိုကကိုကကိုအလုတ်လုတ်လို့ပတ်ဆိုင်ရတာတော့ဘုရားပေးလို့ရတယ်လို့ယူတဲ့ပုံကိုယ်တည်းကကိုကကိုစူးစမ်းလုပ်တယ်ဒီမှာကိုကိုကိုအာကိုဆိုတဲ့ဗုဒ္ဓဘာသာသမားတွေကသူများကိုသူအာကိုတော့မမှားဘူးလားမှားလားမှားတယ်နော်အဲ့တော့ဘုရားရှင်ရဲ့ဝါဒကသူများအာကိုလားကိုကိုကိုအာကိုလားကိုကိုကိုအာကိုတယ်နော်အဲ့ဒါသူများသူအာမကိုနဲ့ကိုအာကိုကိုမှကဲလူဘုံကိုလည်းကိုဖန်ဆင်းတယ်၊နတ်ပြည်ကိုလည်းကိုဖန်ဆင်းတယ်၊မြမဘုံလည်းကိုဖန်ဆင်းတယ်၊အပယ်လေးဘုံလည်းကိုဖန်ဆင်းတယ်။ဒါကြောင့်မလို့လူဘဝဆိုတာဆိုလိုက်လူဘုံဘဝအဆိုးရအကောင်းရဖြစ်လေသည်လူဘုံဘဝအဆိုးရအကောင်းရဖြစ်လေသည်ကဲလူဘဝဆိုတာဘာရအဆိုးရအကောင်းရနော်အဆိုးလည်းမရောက်လည်းရတာလူဘုံကနေအဆိုးနေရာတွေလည်းသွားလိုက်တာပဲလူဘုံကနေကောင်းတဲ့နေရာတွေလည်းသွားတယ်ဒါကြောင့်အဆိုးရအကောင်းရဘုံတိဘာဘုံလဲလူဘုံနဲ့လူဘုံဆိုတာတကယ်အကောင်းဆုံးဘုံနော်ဟိုနတ်ပြည်မြမပြည်ဆိုတာစီးစိမ်အနေနဲ့တာကောင်းတာလူပြည်မှာလို့တန်ត្រာဝဆင်းရက်ကထွံ့မြောက်ဖို့ရာအတွက်ဖျားပွင့်တာဟာနတ်ပြည်မှာမြမပြည်မှာလားလူပြည်မှာလားအဲ့တော့လူပြည်ကမကောင်းတာကောင်းလားကောင်းတယ်ဒါကြောင့်မလို့လူဘုံဘဝဆိုတာကကိုယ်သာကျင့်နိုင်မယ်ဆိုကောင်းအကောင်းလဲရတယ်ကိုကမကျင့်နိုင်ရင်အဆိုးလဲရတယ်ကဲဒီထက်ဘာလေးရနိုင်သေးလဲဆိုတော့ဆိုကြည့်လိုက်လူဘဝမှာအမတ္တခေမနိဗ္ဗာန်ရောက်နိုင်သည်လူဘဝမှာအမတ္တခေမနိဗ္ဗာန်ရောက်နိုင်သည်ကဲလူဘဝကနေဘယ်ဦးလဲရောက်နိုင်နိဗ္ဗာန်ကိုလည်းရောက်နိုင်တယ်တဲ့မှန်တာပေါ့ကိုကြိုးစားကျင့်လို့ရှိရင်နိဗ္ဗာန်မရဘူးလည်းရမှာရတယ်အခုလူတွေမရတာဘာကြောင့်လဲမကျင့်လို့ရှင်းတာပဲเนาะနိဗ္ဗာန်မရှိလို့မရတာလားမကျင့်လို့မရတာလားမကျင့်လို့မရတာဘုရားကနီးမပေးလို့လားကိုမကျင့်လို့လားဘ
ဖယားကလည်းဟောပေးတယ်နိဗ္ဗာန်ကလည်းရှိနေတယ်ကိုကမြောက်အောင်မသွားတာတနည်းပြောကိုကမကျင့်တာကိုမကျင့်ရင်တော့ဒီနိဗ္ဗာန်ရမလားမရဘူးเนาะအဲ့တော့နိဗ္ဗာန်ရောက်ဖို့အတွက်အခုကျင့်နည်းကြံနည်းတွေခုနှစ်ရက်တရားစခန်းအတွင်းမှာမရဘူးလားရတာရတယ်ဝိပဿနာတရားဒီလိုရှုပွားအားထုတ်မှတ်ထားဝိပဿနာမှာမလွဲတဲ့နည်းဆိုတာလေပေါ်ရာယုံနံသာရှုဘယ်တော့မှမမှားဘူးเนาะအဲ့ပေါ်ရာယုံနံမရှုဘဲနဲ့ကိုကတောင်းကြံမြောက်ကြံကိုလူပြောတာနားထဲဝင်လာဒီလူပြောတာနားထဲဝင်လာအဲဒီလိုလောက်ရတဲ့ဒီလိုဖြစ်လာတာကောင်းတဲ့ဒီလိုဖြစ်ရတာမကောင်းဘူးတဲ့အဲ့ဒါတွေတောင်းတွင်းမြောက်တွဲဇဝေဇဝါတွေဖြစ်ပြီးကိုလှုပ်ချင်ရှောက်လှုပ်ရင်တော့အဲ့ဒါမှားမှာအဲ့လိုမလုပ်ရဘူးဝိပဿနာဆိုတာဘာလဲရှုတာဝိပဿနာဆိုတာဘာလုပ်တာရှုတာကြည့်တာနော်ရှုတာကြည့်တာဖြစ်တဲ့အတွက်ပေါ်ရာယုံနံကိုရှုနေမယ်ကြည့်နေမယ်ဆိုရင်အဲ့ဒါမှားမလားမှားပါဘူးမမှားဘူးနော်ပေါ်ရာယုံနံသာရှုနေကြည့်နေသူကသူမြင်တဲ့မြင်တိုက်တဲ့အချိန်မြင်တဲ့မြင်တိုက်တဲ့နိဗ္ဗာန်မမြင်ဘူးလားမြင်ပါလားမြင်ပါယုံဏကိုမြင်တိုက်တဲ့အချိန်မှာယုံဏကိုမြင်လိုက်မယ်။ယုံဏကိုကြော်လွန်ပြီးနိဗ္ဗာန်ကိုမြင်တိုက်တဲ့အချိန်မှာနိဗ္ဗာန်ကိုမြင်လိုက်မယ်။နိဗ္ဗာန်ဘယ်နာမှာ။ကဲပြီးပြီ။နိဗ္ဗာန်နဲ့ပတ်သက်လို့မြတ်စွာဘုရားဟောထားတဲ့သင်္ခတလက္ခဏာတုတ်တံမှာဒါလေးဘုန်းကြီးနည်းနည်းရှင်းပြပါဦးမယ်။နိဗ္ဗာန်နဲ့ပတ်သက်လို့တန်တိလက္ခဏာနိဗ္ဗာန်အစ္ဆုတိရတံအနိမိတ်တပစ္စုပ္ပထာဏံဆိုပြီးတော့နိဗ္ဗာန်နဲ့ပတ်သက်လို့ဘုရားကသုံးချက်ဟောတယ်နိဗ္ဗာန်နဲ့နိဗ္ဗာန်ဆိုတာတန်တိလက္ခဏာငြိမ်းအေးတဲ့လက္ခဏာရှိတယ်တဲ့နိဗ္ဗာန်ကဘာလက္ခဏာငြိမ်းအေးတဲ့လက္ခဏာနိဗ္ဗာန်ဒီပူလောင်တာလားငြိမ်းအေးတာလားနော်အပူတွေရှိသေးလားမရှိတော့ဘူးနိဗ္ဗာန်ဟာငြိမ်းအေးတာတဲ့ဘာတွေငြိမ်းအေးတာလဲဒုက္ခအလုံးငြိမ်းအေးသွားတာဘာတွေငြိမ်းအေးတာဒုက္ခအလုံးငြိမ်းအေးသွားတာအဲ့ဒါကိုဘာလို့ခေါ်လဲနိဗ္ဗာန်ကဲဖျောင်းနိုင်လေးတတိုင်းမီးထွန်းကြည့်လိုက်ဖျောင်းရည်လေးကလည်းရှိမီးစာလေးကလည်းကောင်းနေသေးတော့မီးတောက်ကလေးမတောက်ဘူးလားအဲ့ဒီမီးတောက်ကလေးကိုလက်နဲ့သွားကန်ကြည့်ဘယ်လိုနေပူတယ်ဖျောင်းရည်လည်းကုန်မီးစာလည်းကုန်နော်မီးစာလည်းကုန်ဖျောင်းရည်လည်းခန်းချောက်လို့မီးတောက်ကလေးပျောက်သွားပြီအဲ့ဒီမီးတောက်ကလေးမရှိတော့တဲ့အခါအဲ့ဒီနေရာလေးစမ်းကြည့်ပူမလားအေးမလားအခုနိဗ္ဗာန်မှာယုံနံမရှိဘူးတဲ့မှတ်ထားနော်နိဗ္ဗာန်မှာယုံနံရှိလားမရှိပါဘူးအခုယောဂီတို့ခန္ဓာကဘာနဲ့ပါယုံနဲ့နံအဲ့ဒီယုံလဲနိဗ္ဗာန်မှာမရှိဘူးနံလဲနိဗ္ဗာန်မှာမရှိဘူးယုံနံနှစ်ပါးလုံးမရှိဘူးနော်ကဲယောဂီတို့ဘဝတစ်ချက်လုံးမှာတွဲကြုံရတဲ့ဆင်းရဲဒုက္ခတွေဟာဘာရှိလို့ယုံနံရှိလို့ယုံရှိရင်ယုံဒုက္ခခံရတယ်နော်နံရှိရင်နံဒုက္ခခံရတယ်စိတ်ကဟိုကလိုချင်ဒီဟာလိုချင်ဆိုတော့အဲ့ဒီစိတ်နံရဲ့အလိုဆန္ဒနဲ့ပတ်သက်ပြီးတော့ပင်မဆင်းရဲမကြုံနဲ့ကြုံလားရုပ်ရှိတော့လေဒီရုပ်ခန္ဓာကိုကြီးကိုပြုတ်ပြင်ရတာနဲ့ကုသရတာနဲ့ကဲရုပ်ခန္ဓာရဲ့ဒုက္ခတွေရောမကြုံဘူးလားဒါမြင်အဲ့ဒီရုပ်နဲ့နှစ်ပါးလုံးမရှိတော့ဘူးဆိုရင်ရုပ်နဲ့ပတ်သက်တဲ့ဒုက္ခလည်းမရှိတော့ဘူးနာမ်နဲ့ပတ်သက်တဲ့ဒုက္ခလည်းမရှိတော့ဘူးအဲ့တော့ရုပ်လဲချုပ်နာမ်လဲချုပ်သွားတဲ့အတွက်ရုပ်ဒုက္ခနာမ်ဒုက္ခအလုံးငြိမ့်ပြီးတော့အေးသွားတာကိုဘာလို့ခေါ်လဲနိဗ္ဗာန်နော်ရုပ်နာမ်နှစ်ခုလုံးမရှိတဲ့အတွက်ယုတ်ဒုက္ခနံဒုက္ခအလုံးငြိမ့်ပြီးအေးသွားတာဒီပါလေနိဗ္ဗာန်အဲ့တော့တခုမေးစရာရှိတယ်အရှင်ဖုရားနိဗ္ဗာန်ကယုတ်လည်းမရှိနံလည်းမရှိဆိုတော့ဘာမှမရှိဘူးလားလို့မေးစရာရှိတယ်နော်ယုတ်လည်းမရှိနံလည်းမရှိတော့ဘာမှမရှိဘူးလားဆိုရင်နိဗ္ဗာန်ဟာအငြိမ့်ဓာတ်ရှိတယ်ဘာရှိလဲငြိမ့်ဓာတ်တနည်းပြောရင်ငြိမ့်အေးတဲ့သဘောလေးရှိတယ်လို့ပြောတာနော်ဒါကြောင့်ဘုရားရှင်ကနိဗ္ဗာန်ကိုပဋ္ဌာန်းမှာဟောတော့အဋ္ဌိပစ္စယောဘာပစ္စည်းလဲအဋ္ဌိပစ္စည်းအဋ္ဌိဆိုတာရှိပြီးတော့ကျေစုပြုတဲ့တရားမရှိဘဲနဲ့ကျေစုပြုတဲ့တရားမဟုတ်ဘူးတဲ့နော်မဲ့ညာပေါ်လာဖို့ဒီနိဗ္ဗာန်ရှိမှနိဗ္ဗာန်ကိုအာယုံပြုမှအရိယမဲ့ညာကပေါ်လာတာနိဗ္ဗာန်ကိုအာယုံမပြုဘဲနဲ့အရိယမဲ့ညာမပေါ်ဘူးဒါကြောင့်မလို့နိဗ္ဗာန်ရှိလို့အရိယမဲ့ညာပေါ်လို့ရတာဖြစ်တဲ့အတွက်ရှိပြီးတော့ကျေစုပြုတဲ့တရားဒါကြောင့်နိဗ္ဗာန်ဒီဘာပစ္စည်းလဲအဋ္ဌိပစ္စည်းရုပ်ရောနာမ်ရောမရှိတဲ့အတွက်ဘာမှမရှိတဲ့တရားလားရှိတဲ့တရားလားပါရှိလေအငိမ့်ဓာတ်ရှိတယ်ငိမ့်အေးတဲ့သဘောရှိတယ်နော်ကဲဒါတန်တိလက္ခဏာနိဗ္ဗာန်ငိမ့်အေးတဲ့သဘောဒီနိဗ္ဗာန်ဆိုတာလေးကိုတစ်ချက်မှတ်ထားနောက်တစ်ခါအဲ့ဒီနိဗ္ဗာန်ကအစ္ဆုတိရတံပြောင်းလဲခြင်းမရှိဘူးတဲ့နိဗ္ဗာန်ပြောင်းလဲခြင်းရှိတာနိဗ္ဗာန်ငိမ့်အေးတဲ့သဘောရှိတယ်အဲ့ဒီငိမ့်အေးတဲ့သဘောကနေတစ်ခါတလေပူလောင်သွားတယ်ရေလို့ပြောင်းလဲတာမရှိဘူးတဲ့လောကချမ်းသာတွေဟာအမြဲတမ်းချမ်းသာလားဘယ်တော့ပဲလောကမှာဘဝလေးတာယာလိုက်တာပျော်ရွှင်လိုက်တာငြိမ်းချမ်းလိုက်တာလို့ပြောပြောရံပန်ရံကဒုက္ခဒုက္ခမကြုံနဲ့ကြုံလားကြုံတယ်လောကချမ်းသာမှန်သမျှဟာ
တပြောင်းနဲ့ချမ်းသာနေတာမဟုတ်ဘူးဆင်းရဲဒုက္ခဆိုတာကြုံရတယ်ပြောင်းလဲတတ်တဲ့သဘောရှိတယ်နော်နိဗ္ဗာန်ချမ်းသာကြတော့အခုငြိမ်းအေးနေတာကနေတော်ကြပူနောင်ပြောင်းလဲသွားပါတယ်လို့ဖောက်ပြန်ပြောင်းလဲတဲ့သဘောလုံးဝမရှိဘူးဒါမြင့်နိဗ္ဗာန်ဒီခဏချမ်းသာလားထာဝရချမ်းသာလားထာဝရချမ်းသာနော်အမြဲကိုငြိမ်းအေးချမ်းသာနေတာတဲ့နော်ဒါကြောင့်မလို့နိဗ္ဗာန်ကထာဝရချမ်းသာဒါလေးလည်းမှတ်ထားနိဗ္ဗာန်ကခုနပြောတယ်ဗျလည်းငြိမ်းအေးတဲ့သဘောဒီနိဗ္ဗာန်နော်အဲ့ဒီနိဗ္ဗာန်တိငြိမ်းအေးမှုသဘောမှပြောင်းလဲသွားတယ်လို့ရှိသလားမရှိပါဘူးငြိမ်းအေးမှုမှပြောင်းလဲခြင်းမရှိဒါဒုတိယမြတ်စွာဘုရားဟောပေးတဲ့တရားအဲ့တော့နိဗ္ဗာန်ကထာဝရချမ်းသာတယ်အမြဲတမ်းကိုငြိမ်းအေးနေတာဒါကြောင့်မလို့နိဗ္ဗာန်ချမ်းသာကိုနဲ့ပတ်သက်ပြီးတော့ရှေးကသူတော်ကောင်းတွေပြောတယ်နိဗ္ဗာန်ချမ်းသာဆိုတာခံစားလို့မကုံနိုင်တဲ့ချမ်းသာခံစားလို့မဝနိုင်တဲ့ချမ်းသာခံစားလို့မပင်ပန်းတဲ့ချမ်းသာတဲ့ဒီနိဗ္ဗာန်ချမ်းသာကထာဝရငြိမ်းအေးနေတာဖြစ်တဲ့အတွက်ကုံသွားတယ်လို့ရှိမှာကုံသွားတယ်လို့လည်းမရှိဘူးเนาะအဲ့တော့မကုံနိုင်တဲ့ချမ်းသာနောက်အဲ့ဒီနိဗ္ဗာန်ချမ်းသာခံစားလို့ပင်ပန်းတယ်လို့ရောရှိလားမရှိဘူးเนาะအခုလောကချမ်းသာဆိုတာကဲဘုန်းကြီးပြောပြမယ်ဒီတရားပွဲပြီးရင်ယောဂီတို့ကိုဘုန်းကြီးကယောဂီတို့ကြိုက်တဲ့ဟင်းမျိုးစုံနဲ့တဏှာကြီးတိတိထမင်းကျွေးမယ်เนาะတဏှာကြီးတိတိလုံးဝအယံနာမရှိအောင်တတော်ပြီးတတော်ဆက်စားနေရမယ်เนาะကဲစားမလားမစားဘူးလားစားပါဘူး။ဘာလဲဘုန်းကြီးစေတနာစောကားလားနော်ဆိုတော့လောကချမ်းသာဆိုတော့ကိုကြိုက်တဲ့ဟင်းနဲ့ဘလောက်ပဲစားရစား15မိနစ်မိနစ်20ဆိုရင်တော်ပြီတန်းပြီနော်ခံစားခြင်းစိတ်ရှိသေးလားရှိပါဘူး15မိနစ်မိနစ်20ဒီထက်ပိုပြီးအပင်မမခံနိုင်ဘူးနော်ဘိုက်ကလည်းပြည့်ကယ်လာပြီဟိုလေချောင်းရောက်လာပြီလူကလည်းအော်တိုအင်ဂျင်ကြီးဖြစ်နေစက်ကိုမခံစားနိုင်တော့ဘူးနိဗ္ဗာန်ချမ်းသာဆိုတာအဲ့ဒီလိုမရှိဘူးခံစားလို့ပင်ပန်းသွားတယ်ဆိုတာမရှိဘူးတဲ့နော်ခန်းစားလို့ပင်မသွားတယ်လို့ရှိလားမရှိဘူးဒါကြောင့်မလို့တဏှာကြီးခန်းစားလည်းရတယ်တချို့ဖလားတမဘဝင်စားတာတဏှာကြီးတချို့ကြတော့နှစ်နာရီတချို့ကြသုံးနာရီဟိုနေရောဒတမဘဝင်စားနိဗ္ဗာန်ကိုနိဗ္ဗာန်ရဲ့အင်းငိမ့်မှုခန်းစားတဲ့ပုံစံတွေဆို9ရက်လုံးလုံးကဲအဲ့ဒါမှမပင်မဘူး9ရက်လုံးလုံးတောက်လျှောက်ခန်းစားနေတာဒါကြောင့်မလို့နိဗ္ဗာန်ချမ်းသာဆိုတာခန်းစားလို့လည်းမကုန်ဘူးခန်းစားလို့လည်းမပင်မဘူးနော်ပင်မလားမပင်မဘူးတဲ့အဲ့ဒါတောက်လျှောက်ခန်းစားနေတာ9ရက်ဒါလူအသက်ခန္ဓာရှိလို့ထမင်းအသက်9ရက်ဆိုတော့9ရက်ပြည့်လို့ရှိရင်ဘာလို့ວ່າလဲဆုံးထခံစားဆုံးခံစားပြီလို့ရှိရင်တခါနိရောဓသမာဘပြန်ပြီး9ရက်ဝင်စားနေပြန်ရောအဲ့တော့ထမင်းအသက်9ရက်ဖြစ်တဲ့အတွက်9ရက်ဇက်တိုက်ခံစားလို့ရတယ်9ရက်ဇက်တိုက်ခံစားပြီးရင်ခဏရပြီလို့ရှိရင်ဆုံးထခံစားဆုံးခံစားပြီးတခါပြန်ခံစားလို့ရတယ်ခံစားလို့မကုန်ဘူးခံစားလို့လည်းမပင်ပန်းဘူးเนาะခံစားလို့လည်းဝီသွားတယ်လို့မရှိဘူးတဲ့ကဲနိဗ္ဗာန်ချမ်းသာမကောင်းတော့ကောင်းလားလောကချမ်းသာတရားအဲ့လိုဘယ်နှခါရှိမရှိဘူးနော်ဒါကြောင့်ရှေးရှေးကသူတော်ကောင်းတွေကလောကချမ်းသာဆိုတာအပေါ်စားချမ်းသာတဲ့လောကချမ်းသာဘာချမ်းသာဘလောက်ချမ်းသာတယ်ပြောရန်သူမျိုး၅ပါးနဲ့ဆက်ဆံနေတော့ဒုက္ခမရှိဘူးလားရှိလားရှိတယ်နော်နိဗ္ဗာန်ချမ်းသာကမှတကယ်ချမ်းသာဘာဖြစ်လို့လဲချမ်းသာကနေတကယ်တခါဆင်းရဲကိုပြောင်းလဲသွားတယ်ဆိုတာမရှိဘူးအင်းငိမ့်နေရာကနေတခါတလေပူလောင်သွားတယ်လို့ကိုမရှိဘူးအဲ့လိုမရှိတဲ့အတွင်းဒီနိဗ္ဗာန်ချမ်းသာဟာတကယ့်အစစ်အမှန်ချမ်းသာလိုလားတောင့်တအပ်တဲ့ချမ်းသာတို့ပိုင်ထားတဲ့လောကချမ်းသာဆိုတဲ့ရန်သူမျိုး၅ပါးနဲ့ဆက်ဆက်နေတဲ့အတွက်ဆင်းရဲဒုက္ခတက်တက်ပဲဆိုပြီးတော့လောကချမ်းသာစွန့်ပြီးတော့နိဗ္ဗာန်ချမ်းသာရအောင်ကျင့်သွားကြတာတဲ့နော်။ကဲယောဂီတို့ရောနိဗ္ဗာန်ချမ်းသာလိုခြင်းရင်ဘာကိုစွန့်ရမလဲ။လောကချမ်းသာစွန့်နော်။လောကချမ်းသာစွန့်ပြီးတော့ကျင့်ရင်မရဘူးလားရလား။လောကချမ်းသာစွန့်ဆိုတော့အရှင်ဘုရားအိမ်ရထွက်ရမလားမေးစရာရှိတယ်နော်။ထိုက်တဲ့တော့ဆုံးရတယ်လို့ပြောတာနော်ကဲအိမ်မနေရောတရားကကျင့်လို့မရဘူးလားရလားအေးဒီချိန်လေးတော့တရားအတွက်ချိန်ပေးမယ်ဒါလေးတာလေးတော့ငါတရားရှုမှန်ရင်လည်းလုပ်မယ်နည်းနည်းနေပါစေအဲ့လိုနေတဲ့အတွက်လုပ်ငန်းတိတ်မပြီးလို့ဟိုဘက်ကတစ်ဖက်ကရမယ်ဝင်ဝင်ရော့သွားရင်လည်းရော့ပါစေတော့အဲ့ဒါကိုမစွန့်နိုင်အောင်လည်းစွန့်နိုင်ရမှာစွန့်နိုင်မယ်အဲ့ဒီလိုစွန့်နိုင်ရင်ကိုတရားအလုပ်ကလုပ်လို့မရဘူးလားရရင်တစ်ဖက်ကနိဗ္ဗာန်ယူလို့မရဘူးလားအဲစီးပွားရေးမှာလောဘစောတိုက်ပြီးတော့နေနေလေအလုတ်ပြည့်ရင်နေနေလေဝင်ငွေရော့တယ်ငါတော့ဒီလိုအဖြစ်မခံနိုင်ဘူးအဲ့တော့လောကအလုတ်ကိုပဲတောင်းချဆိုင်အောင်လုပ်တော့မယ်တရားတော့နှလုံးမသွင်းနိုင်ဘူးဆိုရင်နိဗ္ဗာန်ရမလားမရဘူးဒါကြောင့်မလို့ရှေးကသူတော်ကောင်းတွေကနိဗ္ဗာန်ချမ်းသာမှတကယ်ချမ်းသာဆိုပြီးတော့လောကချမ်းသာကိုစွန့်ပြီးတော့နိဗ္ဗာန်ချမ်းသာယူသွားကြတာနိဗ္ဗာန်နံပရမန်တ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 ေပိပတ္တိတံဒုက္ခိနောဒုက္ခမာတန်တေတတရသောပကတတိပရမန္တန်တံဇာတိကွာကွင်းစရာရှင်၍နာခြင်းမာနာခြင်းသေးရေအရှိဝေးလျက်အေဒတုံမပြတ်သုံးဖို့အမျက်ဆုံးမှန်သည့်တန်တိလက္ခဏာငြိမ်သက်လစွာသော
Nivana dasa dati mi asusu apu dhakai dasa tenyue Pyanyin yama enaibanji go Tanda tanda vitu do titu anisu di yaku shekhe binyashi asidu di Abhibati dan loki za jo dadavogu kapopo timi yue kemen taunta akhe libi Doki note yanta kamakanta onkan panasu bong dokari Dwechong ye niyato putu sen lubyen a Dokha madane zati makin achao yin jang bong ten shobyan yon nan jen dwe Sen ye mocha dokha ye aniba nai Dadarato tule mapa ngale machi zati lekin zara shen yue Na jen te ye ashe we liye a e dato mapya tombo Na jen ma we e de ji ji Alongong keng khan pya on nyen jang lai me ne ban ye ane si di Baga da de te dwe ye ne Da e e lam pya da ke tu man sa dain ten sha li ro da di Nivana dasa dati mi asusu apu dha kain dasa tenyue Pyanyin yama e naibanji go Mi dasa dapa nyein do ma eula eela Elo eera do jamulo eri e naibanji go Abhibati dan Tanda tanda bitu ro titu anesu di yaku shekhe pinyashi asidu di Abhibati dan loki za cho tatabogo ka bobo temenye Kemen taunta akhe libi loka chanda sura aposa chanda Nibbana ma dake chanda sobro eri nibbana ko dake lu chen lu dake son lu dake chen cha ro Turo sen de nibbana maya ula ya la Yogi de le lu chen son lu bhi palo me Chen le son lu sura alongu son lu bhyo ra la Thai ten da miya son son bhi chen doa ma la Pe alo ma su le chen ye ji de no Nago ka dja lao dong ma malu ye re po go ka Dja ko ya ong chusa lu lai ba Ay dja lu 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 ba miya toa yin dja lu wara tu say te ma Nenek lima namanya tuntut masih dong. Nampakkan najat kesen terbih luji lagi. Najat ku sah luga macai malay, malu jemu tuan ni deh. Nampak luin luin deh, hod najat luda tu dua juta, najat luda dong mampu ni lo. Nampakkan najat terbih luji lagi. Eh di dunia kesen kesen terdua, terjah lau ni luya hod, terjah lau la tau ni lu soye. Tu sih terma, di terjah ni lo. Lu najat je ni deh tu jang tuntut sih siom lah. Pertama zaman malu kemar, terjah ku dong tuntut lah no. แต่ยาลูกในตัวได้เช่นจะรอแต่เจ้าตัวได้ต้องดูเสียไม่รู้ดอกเออเดี๋ยวจะลูกรักกันเลี้ยงเช่นเลี้ยงลูกบีส่งตัวเองจ้าลายเองทารีกูไม่ส่งไหนกูไม่ส่งไหนส่งไหนเนี่ยไอ้ลูกส่งบีเช่นเนี่ยในบ้านไม่เอาเลยยาละยาเลยแกในบ้านเนี่ยปฏิบัติคนน่ะนั่นที่เล็กขนาดในบ้านเนี่ยเอสุดีรับด่านในบ้านที่เงี้ยเอเดนเล็กขนาดสีเดียวเลี้ยงเช่นไม่ใช่กูนอกจากกันอันนี้ไม่ได้เป็นสุบัติหนาในบ้านฮะ อาเซนนั้นไม่ปงตรามโยในบ้านก็มีเนี่ยย่อกี่ปกุยเนี่ยเนี่ยมาในบ้านฮะเบลูปงตรามบ้านโยอาเซนนั้นไม่อันนี้ทำอยู่เนี่ยมันมีบูเลยเนาะอาเซนนั้นไม่ปงตรามนี่ทำเนี่ยมันมีบูพับเช่นนู่นเลยในบ้านดีฐานะบ่มโหผู้อวตารบ่เนี่ยในบ้านก็บาบ่เนี่ยอวตารบ่อวตารบ่เนี่ยยิ่งเอเดตบ่เลิกกูในบ้านลูกคนนั้นเนาะลูกปงฐานะโลตียาฐานะอิศิตนะสิโรไม่ใช่ตียาฐานะอิศิตเนาะสบายเลยยังกูมโย ตียาธานาชีเห็นเนาะโซบาร์เรายังกงมิวตียาธานาชีเดียวยังกงมิวมันแล้วนี่ก็เบลูใต้เดียดารีก็เบลูการีก็เบลูช่วยเรื่องของพี่ก็เบลูโบราณทางพี่ก็เบลูสูรีก็เบลูซาดิพี่มิวปงตระนี้เบลูไม่เอาเลยยาละปงตระนี้เดียวในบ้านก็เอลูปงตระนี้ไม่ใช่บูเลยปงตระนี้เบลูไม่อยากบูปงตระนี้เนี่ยกูเนี่ยเนี่ยมันมิวเนี่ยพับเช่นเราปงตระนี้เนี่ยมันมีนั่นแหละฐานะบ่มาหุลุตียาธานาชีเดียวปงฐานะตะคุ่มบ่บูเลยเนี่ยเอ็นี่เดียวตะบอกกูไปดูคนนั้นเลยใน
ံဘုံကိုဘယ်လိုပုံတရံပါလို့ပြောပြလို့ရမလားဒါဆိုရင်ပုံတရံပြောပြမြတ်ရဲ့အရှင်ဖျက်ဘယ်လိုလုပ်မြင်မလဲမေးစရာရှိတယ်အခုတရားရှုတဲ့အခါမှာနာသီဝတတိကထွက်လေဝင်လေတိုးတာလေးကိုရှုမှတ်ရင်တိုးတဲ့သဘောဒီပါတရားလဲရုပ်တရားပြီးတဲ့စိတ်ကနံတရားအဲ့ဒီသိစိတ်ကလေးကဒီတိုးတာစီကိုမရောက်ခင်အရင်ဘယ်မှာနေလဲဆိုရင်ဟရိယဝတ္ထုမှာနေတယ်တဲ့ဘယ်မှာနေလားဟရိယဝတ္ထုဆိုတာနှလုံးသွေးကိုပြောတာเนาะနှလုံးသွေးထဲမှာစိတ်ရဲ့မှီရအခြေုပ်လေးရှိတယ်သွေးရည်ကိုပြောတာမဟုတ်ဘူးเนาะအဲ့ဒီသွေးရည်ထဲမှာဘာရှိလဲစိတ်ရဲ့မှီရအခြေုပ်လေးရှိတယ်အဲ့ဒီမှာစိတ်ကလေးကအမြဲလို့လို့မှီနေတယ်မြင်စိတ်ဖြစ်လို့ရှိရင်တော့မျက်စိအခြေစီရောက်သွားတာပေါ့ကြားစိတ်ဖြစ်ရင်နားအခြေစီရောက်သွားတယ်တာမန်အချင်းဆိုလို့ရှိရင်ဘယ်မှာနေဟရိယဝတ္ထုအဲ့ဒီမှာမှီနေတဲ့စိတ်ကလေးကယောဂီကနှာသီးဝကိုလည်းလှမ်းအာယုံပြလိုက်ရော
နာတိဝတ်စီကိုမရောက်လဲရောက်သွားတယ်စိတ်ကတော့ထွက်သွားတာမဟုတ်ဘူးเนาะအဲ့ဒီယင်နေကနေပြီးတော့နာတိဝတ်စီကိုလှမ်းအယုံပြုလိုက်တာလှမ်းအယုံပြုလိုက်တဲ့အခါကျတော့ဒီကအသက်ရှူသွင်းလို့တိုးသွားတာနဲ့စိတ်ကလေးကလည်းဖတ်ကနေဆိုအဲ့ဒီယင်နေမှာကိန်းနေတဲ့နေရာကနေလှမ်းအယုံပြုပြီးတော့တိသွားတာအဲ့ဒါဘာနဲ့တူလဲဆိုနာယံကိုလက်ညှိုးလေးနဲ့လှမ်းထောက်လိုက်သူပဲယင်နေကထွက်ပြီးတော့အဲ့
သည်နာသီဝတစ်ချက်တိုးတာနဲ့စိတ်ကလေးကအဲ့ဒီတိုးတဲ့သဘောလေးကိုလှမ်းအာယုံပြုပြီးသည်တခါတည်းလက်ကလေးနဲ့လှမ်းနှံပြီးနာသီဝထောင့်နေတယ်လို့ပဲစိတ်ကလေးတစ်ချက်တိုးတစ်ချက်ထွက်သည်တစ်ချက်တိုးတစ်ချက်ထွက်သည်နဲ့ဩဒီစိတ်ကလေးကဒီလိုသွားသွားသိနေပါလားတိုးတဲ့သဘောကနာသီဝမှာတစ်ချက်ချူတစ်ချက်တိုးအဲ့လိုတိုးလိုက်တာနဲ့တပြိုင်နဲ့လေနဲ့နှာသီးဝထိလိုက်တာနဲ့တပြိုင်နဲ့စိတ်ကလေးကရင်ထဲကထွက်လာပြီးဒီနေရာလေးကိုလက်ညှိုးနဲ့လှမ်းထောင်းလိုက်ပြီးဗမာလှမ်းပြီးတော့အာယုံပြုပြီးတော့တစ်ချက်တိုးတစ်ချက်သိတစ်ချက်တိုးတစ်ချက်တစ်ချက်သိနဲ့တဒိုးတသိတဒိုးတသိသိနေပါလားလို့မျက်စိနဲ့မမြင်ရတဲ့စိတ်ဒီလိုသိပါတယ်လို့ဉာဏ်မှမမြင်လားမြင်လားမြင်ပါတယ်အဲ့လိုမျက်စိနဲ့မမြင်ရတဲ့စိတ်ကိုဉာဏ်ထဲမှာသူဟာဒီလိုသိတတ်ပါတယ်လို့မြင်တယ်လို့ပဲအသင်းပုံတရံပြောမရတဲ့နိဗ္ဗာန်ကိုလေအရိယပုဂ္ဂိုလ်ရဲ့မဉဏ်မှာမမြင်ဘူးလားမြင်လားမြင်တယ်နော်ဒါဆိုလို့ရှိရင်နိဗ္ဗာန်ဒီအသင်းပုံတရံမြင်ရတဲ့အရာတော့မဟုတ်ဘူးဘယ်လိုပုံတရံလို့ပြောလို့မရဘူးသို့တော့အရိယပုဂ္ဂိုလ်ဉဏ်ထဲမှာတော့မမြင်နိုင်ဘူးလားမြင်နိုင်လားကဲ၃ချက်တစ်ကပါလဲငြိမ်းအေးတဲ့သဘောတည်းနိဗ္ဗာန်နှစ်ကပြောင်းလဲမှုမရှိ၃ကအစင်းနမိတ်ပုံတရံမျိုးမမြင်နိုင်เนาะအစင်းနမိတ်ပုံတရံမျိုးမမြင်နိုင်အဲ့တော့အစင်းနမိတ်ပုံတရံမျိုးမမြင်လို့ဒါဆိုရင်မမြင်ရတော့ဘူးလားဆိုရင်လည်းညံမှာတော့မမြင်ဘူးလားမြင်လားဘယ်လိုပါလို့တို့တော့မြင်တယ်เนาะကဲဒါဆိုရင်အဲ့ဒီနိဗ္ဗာန်ကိုဘုန်းကြီးတို့တရားဓမ္မတွေမေးမယ်ဒီနိဗ္ဗာန်ဟာကိုယ်ထဲမှာလားအပြင်ဘက်မှာလားကိုယ်ထဲမှာဟုတ်လားနိဗ္ဗာန်ဟာကိုယ်ထဲမှာလားအပြင်ဘက်မှာလားဘုန်းကြီးတို့အဘိဓမ္မာမှာမြတ်စွာဘုရားကဟောတယ်အစ္ဆတဒံမှာဗဟိတဒံမှာအစ္ဆတဒံမှာကိုယ်တွင်တရားတဲ့ဗဟိတဒံမှာပြင်ပတရားဆိုပြီးတော့နှစ်မျိုးဟောတဲ့နေရာမှာအစ္ဆတဒံမှာကိုယ်တွင်တရားဆိုတာဘာလဲလို့မေးရင်စေစေတသိက်ယုတ်ဘယ်နှပါလဲအဲ့ဒါကိုယ်တွင်တရားတဲ့ကဲစိတ်ကလည်းနိဗ္ဗာန်မဟုတ်ဘူးစေတသိက်ကလည်းနိဗ္ဗာန်မဟုတ်ဘူးစိတ်နဲ့စေတသိက်ကနံယုတ်ကလည်းနိဗ္ဗာန်မဟုတ်ဘူးယုတ်ဒါဆိုလို့ရှိရင်နာနဲ့ယုတ်ဒီနိဗ္ဗာန်ဟုတ်သလားမဟုတ်ပါဘူးဒါပေမဲ့ကိုတွင်းမှာပါသလားမဟုတ်ပါဘူးဒီကိုဆိုတာနာနဲ့ယုတ်ကိုသတ်မှတ်ထားတာနော်နာယုတ်ကိုပဲကိုလို့သတ်မှတ်ထားတာဒါကြောင့်မလို့နိဗ္ဗာန်ဟာကိုတွင်းမှာမရှိဘူးဒီလိုမှတ်မယ်နော်နိဗ္ဗာန်ဒီကိုတွင်းလားအပြင်ဘက်လားမဟုတ်ပါဘူးအပြင်ဘက်ဗဟိတဓမ္မအပြင်ဘက်တရားရတယ်နော်ဒါပေမဲ့အပြင်ဘက်မှာရှိနေတဲ့နိဗ္ဗာန်ကိုတပြည့်တော်တို့လိုချင်ရင်အပြင်ထွက်ရှာရမလားကိုတည်းရှာရမလားရှာတော့ကိုတည်းရှာရမယ်နော်ဘာဖြစ်လို့လဲရှိတာကအပြင်ဘက်မှာရှာတော့ပဲထဲနဲ့ကိုယ်ထဲမှာရှာအဲ့တော့ကိုယ်ထဲရှာရင်နိဗ္ဗာန်တွေ့မလားတွေ့တယ်ဘာဖြစ်လို့လဲနိဗ္ဗာန်နံခန္ဓာပฏิပတ္တမေဝနိဗ္ဗာန်ဒီခန္ဓာနဲ့တဇတ်ထဲတဲ့နိဗ္ဗာန်ဒီခန္ဓာနဲ့ပါလေအခုဖြစ်ချုပ်နေတဲ့ယုံနံတွေရဲ့ဖြစ်တာပြက်တာမြင်အောင်ရှုနော်ပထမတော့ယုံနံနောက်ဖြစ်ပြက်အဲ့ဒါတွေမြင်အောင်ရှုလို့ဝိပဿနာဉာဏ်တွေအစင်းစင်တက်လာမယ်အစင်းစင်တက်လာလို့ရှိရင်အဲ့ဒီတက်လာတဲ့ဝိပဿနာဉာဏ်နဲ့ယုံနံတွေကိုမြင်လိုက်တာအနိစ္စဖြစ်ပြီးတော့ပြတ်သွားတယ်ဒုက္ခဖြစ်ပြက်နှိမ့်ဆက်လို့ဆင်းရဲတယ်သူ့တဘာဝဖြစ်ပြီးပြတ်သွားကြတာကိုယ်လောက်တာမပါတဲ့အတွက်ကိုယ်အလိုတိုင်းဖြစ်တာမဟုတ်သူ့တဘာဝဖြစ်တာအစိုးမရတဲ့အနတ္တအဲ့လက္ခဏာသုံးတန်ဉာဏ်တွေနဲ့ဒီယုံနံတွေကိုရှုရင်ရှုရင်ရှုရင်နဲ့ဆိုပါတော့နောက်ဆုံးသင်္ခါရုပ္ပကဉာဏ်ဆိုတာယုံနံကိုပဲရှုနေတယ်သို့တော့အာယုံကောင်းလို့လည်းလောဘမဖြစ်ဘူးအာယုံမကောင်းလို့လည်းဒေါသမဖြစ်ဘူးဘလောက်ကောင်းတဲ့အာယုံမြင်မြင်သူ့ဉာဏ်မှာကဘယ်လိုထင်တာလဲဖြစ်ပြီးရင်ပြက်သွားတာမက်စရာရှိသေးလားဘလောက်မကောင်းတဲ့အာယုံဖြစ်ဖြစ်စိတ်ဆိုးစရာမရှိဘူးဒီမကောင်းတဲ့အာယုံကလည်းဖြစ်ပြီးရင်ပြက်သွားတာခဏလေးတော့မှမခံတာနော်စိတ်ဆိုးနေလို့လည်းမရဘူးအဲ့တော့တို့ကအာယုံကောင်းလို့လည်းလောဘမဖြစ်ဘူးအာယုံမကောင်းလို့လည်းဒေါသမဖြစ်ဘူးအာယုံကောင်းလို့လည်းမတတ်မဲ့ဘူးအာယုံမကောင်းလို့လည်းစိတ်မပြက်တော့ဘဲနဲ့ဒီယုံနံကိုအလဲအလတ်စိတ်ထားလေးဝမ်းသာဝမ်းနည်းရဲ့အလဲတမ်းမဲ့မှုစိတ်ပြက်မှုတွေရဲ့အလဲအလတ်စိတ်ထားလေးနဲ့ဒီယုံနံကိုဖြစ်ပြနေတဲ့သဘောလေးတွေမှန်မှန်ရှုသွားရင်နဲ့အဲ့ဒီသင်္ခါရုပ္ပကဉာဏ်လဲပြီးရောသစ္စာနုရောမဉာဏ်ဆိုတာသစ္စာနုရောမဉာဏ်ဆိုတာကအဲ့ဒီနောက်မှာကပေါ်လာမှာကအရိယမဉာဏ်ပေါ်တော့မှာပေါ်လာမဲ့အရိယမဉာဏ်ကဘာကိုအာယုံပြုမှာနိဗ္ဗာန်ရှေးကဝိပဿနာဉာဏ်ကဘာကိုအာယုံပြုတာယုံနံမတူးနော်
ဝိပဿနာဉာဏ်ကဘာကိုအာရုံပြုလဲယုံနာနောက်ကမြင်မဲ့နိဗ္ဗာန်ကနောက်ကမြင်မဲ့အရိယမဉာဏ်ကဘာကိုလဲနိဗ္ဗာန်အဲ့တော့တခြားစီဖြစ်နေတယ်နော်ယုံနာနဲ့နိဗ္ဗာန်တခြားစီဖြစ်နေတဲ့အတွက်အဲ့ဒီဉာဏ်နှစ်ခုကိုပေါင်းကိုပေးတဲ့ဉာဏ်သစ္စာနုရောမဉာဏ်တဲ့နော်ဟိုဘက်ကနိဗ္ဗာန်နဲ့လည်းသိနေရောအောင်ဒီဘက်ကယုံနာနဲ့လည်းသိနေရောအောင်ဂျားတဲ့ကနေပေါင်းကိုပေးတဲ့ဉာဏ်ဒီဘာဉာဏ်လဲသစ္စာနုရောမဉာဏ်အဲ့ဒီသစ္စာနုရောမဉာဏ်လည်းပြီးရောမဉာဏ်မဉာဏ်ပြီးရင်ဗာလဲမဉဏ်ရလိုက်တာနဲ့ဘာကိုမြင်လဲနိဗ္ဗာန်အဲ့တော့ရှင်းရှင်းပြောရင်တော့ဒီယုံနံတွေကိုဖြစ်တာပြက်တာရှင်ရင်ရှင်နဲ့ဖြစ်ပြက်အဆုံးမှာဘာကိုသွားမြင်လဲနိဗ္ဗာန်မြင်တယ်ဒါမြင်နိဗ္ဗာန်ကခန္ဓာနဲ့အဝေးကြီးလားတစ္ဆတ်ထဲလားတစ္ဆတ်ထဲပါဘုရားကိုယ်ထဲမှာလည်းမဟုတ်ဘူးအပြင်ဘက်မှာသို့တော့အဝေးကြီးလည်းမဟုတ်ဘူးတစ္ဆတ်ထဲဒီခန္ဓာယုံနံတွေကိုဖြစ်ပြက်ရှင်ရင်နဲ့ဖြစ်ပြက်ဆုံးတာနဲ့ဘာကိုမြင်သွားလဲနိဗ္ဗာန်ကိုမြင်သွားတယ်တဲ့နော်ကဲဒါဆိုရင်အဲ့ဒီနိဗ္ဗာန်ကိုယောဂီတို့မရှုမပွားဘဲနဲ့ရောက်မလားခုနဘုန်းကြီးတိုင်ပေးတဲ့လင်္ကာပါလေလူဘဝမှာအမတခေမနိဗ္ဗာန်ရောက်နိုင်သည်တဲ့လူဘဝကနေနိဗ္ဗာန်ကိုလည်းမရောက်ဘူးလည်းရောက်လားရောက်တယ်ငုတ်တုတ်ထိုင်ဆူတောင်းနေလို့ရမလားကဲတခြားကဲပါဖျားကဲပါလို့လို့ရမလားဟိုသူဒီလူရှိသွားဆူတောင်းလို့ရမလားဘာလို့မှရမှာကျင့်မှရမှာဘာလို့မှရမှာကျင့်မှရမှာအခုပြောတဲ့ဝိပဿနာလုပ်ငန်းတွေကိုမိမိဉာဏ်ရည်တိုးတက်လာအောင်မိမိရဲ့လုံလဝရိယတိုးတက်လာအောင်တဖြည်းဖြည်းပြိုးထောင်ပြီးတော့စူးစမ်းရှုပွားသွားမယ်ဆိုရင်တဖြည်းဖြည်းရင့်ကျက်လာတဲ့ဉာဏ်ရည်နဲ့ယုံနာဓမ္မသင်္ခါရလက္ခဏာတွေကိုအမှန်တိုင်းသိမြင်ပြီးတော့အဲဝိပဿနာဉာဏ်ဆုံးရင်ဘာကိုတွေ့နိဗ္ဗာန်ကိုတွေ့เนาะအဲ့ဒါဆိုရင်လူဘဝကနေနိဗ္ဗာန်ကိုလည်းမရောက်နိုင်ဘူးလားရောက်နိုင်လားရောက်နိုင်တယ်ဒါဆိုရင်လူဘုံဘဝကမကောင်းဘူးလားကောင်းတာကောင်းတယ်အပေကိုလည်းတည်ဆောက်လို့ရတယ်လို့အပေကိုလည်းဖျက်သိမ်းလို့ရတယ်လူဘုံနတ်ဘုံမြမဘုံကိုတည်ဆောက်လို့ရတယ်လို့လူဘုံနတ်ဘုံမြမဘုံကိုချက်သိမ်းလို့လည်းရတယ်လူဘဝကနေနိဗ္ဗာန်ကိုရောက်သွားလို့မရဘူးလည်းရတယ်ရတယ်နော်ကဲဒီတော့ဆိုလိုက်မိမြတ်ပေါင်းကနိဗ္ဗာန်မုတ်ချရောက်ရမည်မိမြတ်ပေါင်းကနိဗ္ဗာန်မုတ်ချရောက်ရမည်နိဗ္ဗာန်ရောက်ခြင်းဘယ်ဟာပေါင်းမိမ့်မြတ်ကိုပေါင်းတယ်နော်မိတ်ဆွေရ၃ခုရှိတယ်မိမ့်မြတ်မိတ်လက်မိတ်ယုတ်ဘယ်နှမျိုးလဲအဲ့ဒါကိုကနိဗ္ဗာန်ရောက်ခြင်းရင်မိတ်ယုတ်ပေါင်းလို့ရမလားမိတ်လက်ပေါင်းနဲ့မရဘူးတဲ့နော်ဘယ်ဟာကိုပေါင်းမှာမိမ့်မြတ်မိမ့်မြတ်ဆိုတာကမိမိတို့ကိုအခုလိုရှုပွားအထောက်တဲ့နေရာတွေကိုရောက်အောင်ခေါ်လာရင်အဲ့ဒါပါလေမိမ့်မြတ်ကဲနောက်မိမိတို့ကိုနိဗ္ဗာန်ရောက်ကြောင်းနီလန်ကောင်းတွေကိုသနစ်တကျသွန်သင်ပြသနိုင်တဲ့ဆရာသမားဆိုရင်လည်းဘာလို့ခေါ်လဲမိမ့်မြတ်အဲ့ဒီလိုကိုယ့်ကိုဒီလိုပြသနိုင်တဲ့နေရာတွေရောက်အောင်ခေါ်လာတယ်နောက်တစ်ခါတကယ်နဲ့ပြသပေးတဲ့ဆရာသမားတွေအဲ့ဒီပုံကိုယ်တွေကိုမိမ့်မြတ်လို့ခေါ်တယ်ဒီပုံကိုယ်တွေကဒီအချင်းချင်းရဲ့နိဗ္ဗာန်ရောက်မယ်မပြောဘူးလားပြောလဲပြောတယ်ခေါ်လဲခေါ်လာတယ်ကျင့်ပြအောင်လဲလိုအပ်တာလေးတွေစီမံပေးတယ်ဆိုရင်အဲ့ဒီပုံကိုယ်တွေကြောင့်ကိုယ်နိဗ္ဗာန်ကိုရောက်နိုင်တယ်နော်ဒါကြောင့်မိမ့်မြတ်ပေါင်းရင်ဘယ်ကိုရောက်မှာနိဗ္ဗာန်ရောက်မယ်ဆိုလိုက်မိလက်ပေါင်းကလူနတ်မြတ်ယောက်ကြရကြမည်မိလက်ပေါင်းကလူနတ်မြတ်ယောက်ကြရကြမည်ကဲမိလက်ကိုပေါင်းရင်ဘယ်ကိုရောက်မှာလူပြည်နတ်ပြည်လောက်ကိုရောက်မယ်တဲ့နော်မိလက်ဆိုတာကဟဲ့နဲ့လှူပါတမ်းပါအောင်လာဟဲ့ဥပုပ်တဲ့တီလာဆောင်းသုံးကြအောင်တရားလေးလဲနာကြတာပေါ့ရှုပွားအထုတ်တဲ့အဆင့်အထိတော့မတိုက်တွန်းရှုပွားအထုတ်မှုကိုပြသပေးနိုင်တဲ့နိဗ္ဗာန်ရောက်အောင်ညွှန်ပေးနိုင်တဲ့ဆရာသမားတွေစီလဲခေါ်မသွားပေးဘူးအဲ့ဒီနေရာတွေရောက်အောင်ကိုလဲခေါ်မသွားဘူးဒီလုပ်ငန်းတွေလုပ်ပြအောင်လဲမတိုက်တွန်းဘူးသူကဒါနကုသိုလ်ပြုတယ်ဆိုရင်ဒါတော်တော်ကောင်းနေပြီတီလာဆောင်းတည်တယ်ဆိုရင်ဥပုပ်တဲ့တီလာဆောင်းတည်တယ်ဆိုရင်တော်တော်လေးကောင်းနေပြီဒါကြောင့်မလို့လာဟဲ့သွားလှူကြအောင်လာတီလာသွားဆောက်တည်ကြမယ်အဲ့ဒီဒါနတီလာလောက်တာတိုက်တွန်းရင်ဘာလို့ခေါ်လဲမိလက်နော်ဒါနတီလာလောက်တာတိုက်တွန်းရင်မိလက်ဝိပဿနာကိုတိုက်တွန်းမှာဘာခေါ်လဲမိမြတ်တဲ့နော်မိလက်ရဲ့မိမြတ်ရဲ့တူသလားမတူဘူးမိမြတ်ကဘယ်ကိုပို့နိဗ္ဗာန်ကိုပို့တယ်မိလက်ကဘယ်ကိုပို့လူပြည်နတ်ပြည်လောက်ပဲပို့တယ်တဲ့ဒါနတီလာကလူပြည်နတ်ပြည်ပဲပို့မှာနော်နိဗ္ဗာန်ကိုပို့လို့ရလားမရဘူးအထောက်ပံ့ပေးုံပဲရတယ်တဲ့နော်ဘာလို့ယုံမရအထောက်ပံ့ပေးုံပဲရတယ်ဘုန်းကြီးတို့တရားဓမ္မတွေစကားလေးတစ်ခုရှိတယ်မမိတဲ့ပံ့ဒါကြတော့ရတယ်သူတို့မမိတဲ့ပံ့ကိုဘာလို့မှာတုံးခုလို့လမ်းနော်
နိဗ္ဗာန်ဆိုတာကိုယ်အနေနဲ့ဆိုရင်ဒါမမှီတဲ့ပန်းလို့သဘောထားကြည့်လိုက်အဲ့ဒါဒါနဆိုတာဘာလို့တာတုံးခုတာတိလဆိုတာတုံးခုတာတမထဆိုတာဘာလို့တာတုံးခုတာနော်ဒါနတုံးခုလိုက်တော့စာဝတ်နေရေးမပြေလည်ဘူးလက်ပြေလည်တာနောက်ကြောင်းအေးအေးနဲ့နင်သွားအာထုံးဘာမှမပူနဲ့နော်အဲ့ဒါဘသူကနေတိုက်တွန်းပေးတာဒါနအိမ်မှာရှိတဲ့လူတွေကိုထွက်သွားလို့စောင်းဝင်နေရင်ပြေလည်ပါမလားလို့ပူစရာမှမရှိတာနော်အဲ့ဒါနောက်ကြောင်းအေးမပူမပင်သွားတရားဓမ္မအလုပ်လုပ်ဘသူကခုပေးတာဒါနဟောနောက်သီလကလည်းပဲအသက်ရှည်တဲ့အနာကင်းတယ်ဆိုတော့သီလအချိုးကပါလေအသက်ရှည်အနာကင်း तू ကဓာတ်ရိုက်ပေးတာဒါပဲနော်နောက်တစ်ဆင့်နိဗ္ဗာန်ကိုအထောက်ပံ့ဘယ်လိုပေးလဲဆိုတော့အသက်လက်ရှိတဲ့အနာယောဂလည်းကင်းတယ်ဆိုတော့နိဗ္ဗာန်ရအောင်ကျင့်တဲ့အခါနင်လငါလကျင့်မယ်ဆိုရင်ယောဂကလည်းကင်းအသက်ကလည်းရှည်ဆိုတော့ तू ကြာကြာလေးမကျင့်နိုင်ဘူးလားကျင့်နိုင်လားကျင့်နိုင်ပါဘူးအင်တိုင်းအားတိုင်းကျင့်လို့မရဘူးလားရလားအဲ့ဒီလိုအထောက်ပံ့ပေးတယ်လို့ပြောတာเนาะဒါတုံတုံခုလိုက်တာနောက်တစ်ခါတမထကလည်းထောက်ပံ့ပေးတယ်တမထပွားရင်စိတ်တည်ကြည်တယ်เนาะစိတ်ကရောက်ရက်ကတောရက်ကမြောက်လို့တစ်စဲမှအငြိမ်မနေရောဒီနိဗ္ဗာန်မြင်နိုင်မလားမြင်ပါဘူးနိဗ္ဗာန်အတ္ထရုပ်နာတော့မမြင်ဘူးเนาะစိတ်ကရောက်ရက်ခန့်နေတော့လည်းရုပ်ကိုမမြင်နာမ်ကိုမမြင်ဘူးဘလောက်ပဲရှုနေနေနှုတ်ကရွတ်တာပဲရှိမှဉာဏ်ထဲကမမြင်ဘူးအဲ့တော့ထိုက်တဲ့တည်းမြတ်စိတ်တည်ငြိမ်မှုလည်းရှိမှဒီနိဗ္ဗာန်ကိုမြင်နိုင်တာဖြစ်တဲ့အတွက်အဲ့ဒီစိတ်တည်ငြိမ်မှုကိုဘယ်သူကပေးတာတမထကပေးတယ်အဲ့တော့တမထကုသိုလ်လုပ်လိုက်လို့ရှိရင်စိတ်တည်ငြိမ်တဲ့အတွက်ဝိပဿနာဉာဏ်နဲ့နိဗ္ဗာန်ကိုမြင်နိုင်ဖို့အတွက်သူကလည်းအထောက်ပံ့ပေးတယ်ကဲအထောက်ပံ့ပေးတာဘယ်နှမျိုး၃မျိုး၃၃ခုပြီးရင်ဝိပဿနာလက်ကလေးနဲ့လှမ်းခူးမမိနိုင်တဲ့ပန်းမရဘူးလားရလားအေးဒါကြောင့်ဒါနဆိုတာဗာလဲ၃ခုတာသီလဆိုတာလဲ၃ခုတာတမထဆိုတာလဲဝိပဿနာကလှမ်းခူးတာတဲ့ယောဂီတွေအခု9ရက်ကတော့တုံးခူးသလားလှမ်းခူးသလားလှမ်းခူးနေတယ်အိမ်ပြန်ရောက်ရင်ဘာတွေပြန်လုပ်မှာတုံးနေခူးတုံးမီတုံးမှားပြီးခူးနော်ပြီးလဲပြီးရောဘုရားရှင်မအရှင်ဘုရားနိဗ္ဗာန်အမြန်ရပါလို့ကြီးဘုရားတောင်းတာတော့အမြန်နေနေကိုတယောက်မှမပါဘူးနော်တောင်းလိုက်လို့ရှိရင်ပြီးတော့လောက်တာကမြန်မြန်ရောက်မဲ့အလုပ်တွေလုပ်လာနေနေရောက်မဲ့အလုပ်တွေလုပ်အိုးตาကျွေးမှုတမိကျွေးမှုစီးမตาကျွေးမှုမရကျွေးမှုစီးပွားမှုနဲ့တခါတည်းလူမှုကိစ္စအဝဝနဲ့အိုးနေပေါင်းဒီကနေပြန်သွားရင်တော့အားခဲပြီးပြန်တော့တို့အိမ်ပြန်ရောက်ရင်လည်းတရားလုံးမယ်နော်အားခဲပြီးပြန်တော့အိမ်ရောက်တဲ့ခါကျတော့အချိန်လေးနဲ့မတရက်မစိုးဘူးတနေ့နှစ်နာရီတော့ငါထိုင်မယ်ပေါ့မနေ့တစ်ချိန်ညတစ်ချိန်နောက်နေ့တရက်အားထုတ်လို့ရတယ်နောက်နေ့တရက်အားထုတ်လို့ရသေးတယ်နောက်တရက်ကြောင့်လည်းကြောင့်အလုပ်တစ်ခုကပေါ်လာအောင်ပေါ်လဲပေါ်လာအောင်ကဲညနေတစ်ချိန်တော့လွှတ်လိုက်တော့မယ်မနေ့တစ်ချိန်ပဲရှိတော့မယ်နော်မပြုတ်လည်းပြုတ်သွားလားပြုတ်သွားတယ်အဲ့ဒါလေးနဲ့အချိန်လေးနဲ့ဇလင်းငါးရဲ့ဆက်လို့ရင်းနဲ့နောက်ကျတော့မနေ့အိယထအလုပ်လဲပေါ်လာအောင်ကဲသွားပါတော့ဟာမထူးတော့ပါဘူးဆိုတော့ရမလားမရဘူးလားမရဘူးเนาะအဲ့တော့ဒီကအားတင်းတော့တာအိမ်ရောက်ရင်မပြုတ်လားပြုတ်လားပြုတ်သွားတယ်အဲ့လိုမဖြစ်စရာဘူးเนาะနိဗ္ဗာန်ရောက်ချင်ရင်အဲ့လိုစိတ်ပြုတ်လို့ရမလားမရဘူးတောက်လျှောက်တန်တဲ့ထက်တန်တဲ့စိတ်ထားနဲ့ကျင့်သွားမှရမှာတဲ့เนาะကဲအခုဒါနသီလတမထလုပ်ပြီးတော့တောင်းစုတွေချွေးနေလို့အ мян ရောက်ရပါလို့ဤအဲ့ဒီကျင့်မှအ мян ရောက်မဲ့ဟာကိုကလှူပြီးတော့ပဲဆူတောင်းနေရင်အ мян ရောက်မှလားထောက်ပံ့ယုံရမှလားကဲလှူတဲ့ကုသိုလ်ကဘာကိုဓာတ်ရိုက်ပေးလဲစည်းစိမ်ဥစ္စာကိုဓာတ်ရိုက်ပေးတယ်ဘာကိုထောက်ပံ့ပေးနိဗ္ဗာန်ကိုထောက်ပံ့ပေးတယ်နော်စည်းစိမ်ဥစ္စာကိုဓာတ်ရိုက်ပေးတယ်နိဗ္ဗာန်ကိုတော့ထောက်ပံ့ပေးတယ်နော်ကဲသီလကအသက်ရှင်အနာကင်းကျိုးကိုဓာတ်ရိုက်ပေးတယ်နိဗ္ဗာန်ကိုထောက်ပံ့ပေးတယ်အထောက်ပံ့ပေးတယ်ဆိုတာလေနိဗ္ဗာန်ဆိုတောင်းမှသူကထောက်ပံ့ပေးတယ်နော်နိဗ္ဗာန်ဆိုမတောင်းမဲနဲ့တော့ထောက်ပံ့ပေးမလားမပေးဘူးတမထကလည်းဓာတ်ရိုက်ပေးတာကမြမဘုံနော်မြမဘုံလူချမ်းသာနတ်ချမ်းသာဒါပဲဓာတ်ရိုက်ပေးတယ်အေးအထောက်ပံ့ပေးတာကဘာလဲနိဗ္ဗာန်အဲ့တော့ဒါနသီလတမထ၃မျိုးကနိဗ္ဗာန်ကိုအထောက်ပံ့တာပေးနိုင်တာဓာတ်ရိုက်မပေးနိုင်တဲ့အတွက်အဲ့ဓာတ်တွေပြုတ်ပြုတ်တောင်းစုတွေချွေနေယုံနဲ့နိဗ္ဗာန်အ мян ရောက်ပါမလားအ мян ရောက်ခြင်းရဲ့ဘာလို့ဝိပဿနာလုပ်ဘာလို့ရမလဲဝိပဿနာလုပ်တယ်เนาะကဲဒီတော့မိတ်လက်ကအဲ့ဒီနိဗ္ဗာန်အထိမရည်မြောဝိပဿနာစီဆွဲမခေါ်ဘဲနဲ့ဒါနသီလနောက်ပဲတိုက်တွန်းပေးတဲ့ဆိုရင်လူဘုံနတ်ဘုံတော့ရမယ်နိဗ္ဗာန်ရမလားမရဘူးကဲနောက်တစ်ခုဆိုမိယုတ်ပေါင်းကပယ်လေးဝါယောက်ကြရကြမည်မိယုတ်ပေါင်းကပယ်လေးဝါယောက်ကြရကြမည်ကဲမိယုတ်ပေါင်းတော့ဘာကိုရမှာအပယ်လေးပါးရမှာတဲ့မိယုတ်ကလာတငယ်ချင်းတစ်ခွက်ဗလာမင်းနဲ့ယောက်ျားမဟုတ်တဲ့အတိုင်းပဲတခါတည်းဒီလိုမတောင်မစားဘဲနဲ့ဖုံးကြီးဝတ်လိုက်ပါလားဘာလို့အရက်တဲ့နေသေးတယ်လာစမ်းမှာသွေးမကြောင်စမ်းမှာနဲ့ဆိုဆွဲခေါ်တော့ကာယကရမပေါဘူးလားပါသွားလား
ပါသွားပြန်အောင်အဲ့ဒါဟိုရောက်တော့တောက်ကစားကပြောကပါကနဲ့ပထမတော့လည်းပဲဒါဟာကိုယ့်အတွက်အဆန်းပေါ့မလုတ်ချင်ဘူးအတင်းဆွဲကုန်လို့ကိုယ့်ရောက်ကရပါတော့နောက်ကြတော့ကိုယ်ကပြန်ခေါ်ရော့နော်အဲ့ဒါဆိုတော့ဘုန်းကြီးတို့တရားဓမ္မတွေမှာဒီမိတ်ယုတ်တာပေါင်းမိရင်လူပြည်နတ်ပြည်နိဗ္ဗာန်အတာထလူပြည်နတ်ပြည်တော့မရောက်နိုင်ဘူးတဲ့နော်အဲ့တော့မိတ်ဆွေပေါင်းတဲ့နေရာမှာတစ်ချက်ကလေးတည်ထားရမယ်ကိုယ့်ကိုကောင်းတဲ့ဘက်ညွန်ပေးရင်အဲ့ဒါပါလေမိတ်ကောင်းကိုယ့်ကိုမကောင်းတဲ့ဘက်ဆွဲခွင်ရင်ဘာလို့ခေါ်လဲမိတ်ယုတ်အဲ့ဒီနှစ်ခုခွဲထားရမှာနော်အဲ့ဒီလောက်မှမခွဲတတ်ရင်လည်းအပေသာဆင်းတော့နော်ဘာဖြစ်လို့ဒီလောက်မှမခွဲခွဲချနိုင်တဲ့ဉာဏ်မရှိမှတော့သွားအပေသွားတာနဲတောင်နေသေးတယ်အဲ့တော့ကိုယ့်ကိုကောင်းတဲ့ဘက်ညှို့ရင်ဗာလဲမိတ်ကောင်းကိုယ့်ကိုမကောင်းတဲ့ဘက်ဆွဲခွင်ရင်မိတ်ယုတ်ကဲအဲ့ဒါကိုခွဲပြီးတော့ဒီလူကငါမကောင်းတဲ့ဘက်ဆွဲခွင်တာအပေချမဲ့လူငါမပေါင်းဘူးဒီလူကငါကိုနိဗ္ဗာန်ရအောင်ဆွဲခွင်တာဒီလူကငါကိုလွတ်ပြည့်နှက်ပြီးပို့ပေးမှာအဲ့ဒီလိုခွဲချပြီးပေါင်းတဲ့လူပေါင်းရှောင်တဲ့လူရှောင်ရင်ကိုယ့်အတွက်အကျိုးမများဘူးလားအေးခိတ္တခဏတဘောမထားနဲ့နော်လူတဘာဝဆိုတာနီးစက်ရာပါတတ်တယ်တဲ့နော်ဆိုလိုက်ကိုယ်တဘောမပန်းနီးစက်ရာပါကာသွားတတ်သည်ကိုယ်တဘောမပန်းနီးစက်ရာပါကာသွားတတ်သည်ကိုယ်တဘောကစောစောကဒီအထဲမှာစိတ်ပါလက်ပါမဟုတ်တော့လည်းပဲနီးစက်ရာဆွဲခွင်ရင်မပါဘူးလည်းပါလားပါသွားရောတဲ့ဒါကြောင့်ပေါင်းတဲ့အပေါင်းအသင်းမှာမိတ်ကောင်းလားမိတ်ယုတ်လားခွဲခြားမိတ်ယုတ်ကိုပေါင်းမိရင်ကိုအပေကြမှာမိတ်ကောင်းကိုပေါင်းလို့ရှိရင်အမျက်စားပေါင်းရင်နိဗ္ဗာန်ရောက်မယ်အလတ်စားပေါင်းရင်လူပြည်နတ်ပြည်လောက်တော့ရောက်မယ်အဲ့ဒါကိုကိုနားလည်လို့ရှိရင်အပေါင်းအသင်းဆိုတာကလည်းဘုန်းကြီးတို့တရားဓမ္မတွေပေါင်းကစားသင်းကစားတော့သူ့ကိုယ်ချင်းကိုယ့်သူ့ချင်းနဲ့နောက်ရင်းနှီးသွားပြီးဆိုတော့လာငွေချင်းဆိုတော့ရင်းနှီးတော့အာနာပါနာနဲ့မပေါင်းနဲ့ပါလားအဲ့ဒါကိုနီးစက်ရပါတယ်လို့ပြောတာနော်ကဲကြောင်းသွားမဲ့လူနဲ့ဖခင်ကြောင်းကန်သွားမဲ့လူနဲ့ပေါင်းတော့တငယ်ချင်းမင်းဘယ်သွားမလဲငါဘိုးကြီးကြောင်းသွားမလို့မင်းဘာလုပ်နေတာလဲဘာရတော့မဟုတ်ပါဘူးကွာဆိုကဲဒါဆိုလည်းလိုက်ခဲ့กว่าဆိုတော့မပေါင်းလည်းပါသွားတာပါသွားတော့ဒီလိုပဲဟိုလိုဒီလိုနေရင်ကနေပြီးတော့ဟိုအရက်ဆိုင်သွားမဲ့လူနဲ့ကြုံပြန်တော့တငယ်ချင်းမင်းဘယ်သွားမလို့ငါတော့ဆိုင်သွားလိုက်အောင်မိုးအေးအေးနဲ့ကွာတစ်ခွက်တစ်ပလားပေါ့အဲ့လိုလည်းပြောလိုက်ရောအေးအေးလို့ပြောတယ်မင်းဘာလုပ်နေတယ်ဘာမှမဟုတ်ပါဘူးကွာဆိုမလို့အားနေလိုက်ခဲ့စမ်းမှာကွာဆိုပါသွားပြန်အောင်အဲ့တော့နီးစက်ရမပေါင်းလည်းပါလားပါတယ်မင်းတချို့ကပြောတယ်တပြိတော့တော့ကိုပေါင်းစိတ်ခွာပါတဲ့ပြောသေးရင်နော်ကိုပေါင်းမှတော့မျိုးပြီပေါ့နော်မမျိုးလားမျိုးမှလားမျိုးမှာပေါ့ဘလောက်စိတ်ကခွာထားတာဘလို့မှခွာလို့မရအောင်နော်အဲ့တော့ဒီအပေါင်းအသင်းမှားသွားရင်လေကိုတန်တရာကိုဒုက္ခမရဘူးလဲရောက်တာရောက်တယ်တဲ့နော်အဲ့တော့စိတ်ကဘယ်နှမျိုးလဲ3မျိုးစိတ်ဘယ်နှမျိုးလဲ3မိတ်မြတ်ပေါင်းရင်ဘာစိတ်ဖြစ်မလဲစိတ်မြတ်ဖြစ်မယ်မိတ်လက်ပေါင်းရင်စိတ်လက်ဖြစ်မယ်မိတ်ယုတ်ပေါင်းရင်စိတ်ယုတ်ဖြစ်မယ်အဲ့ဒီစိတ်၃မျိုးကိုကိုယ်တည်ထားမှာနော်ဒီစိတ်၃မျိုးကိုတည်ထားလို့ရှိရင်စိတ်ယုတ်ဖြစ်သွားမယ်ဆိုငါ့ကိုအပယ်ချမှာစိတ်လက်နောက်ဆိုလူပြည်နတ်ပြည်ပို့မယ်စိတ်မြတ်ဖြစ်မှာငါနိဗ္ဗာန်ရောက်မယ်ဆိုပြီးတော့ကဲဘု து ပေါင်းမလဲမိတ်မြတ်နော်မိတ်မြတ်ပေါင်းရင်ဘာဖြစ်မလဲစိတ်မြတ်နော်မိတ်လက်ပေါင်းရင်စိတ်လက်မိတ်ယုတ်ပေါင်းရင်စိတ်ယုတ်ဒါမြင်ဒီကနေပြန်သွားရင်လည်းပဲတည်ထားနော်စပင်ကပြန်မရှိသေးဘူးဆိုင်ဝင်တာတွေဘာတွေတော့မလုံးနဲ့နော်တော်ရိတ်တာတိတ်ခါကြတဲ့ဖြစ်နေဦးမှာဦးစင်းကြီးတွေပြောတာနော်ကွဲကွာနေတာတပတ်တော့ရှိသွားပြီဆိုဖြစ်နေဦးမှာနော်ကဲထားတော့နောက်တစ်ခါအဲ့တော့မိတ်မြတ်မိတ်လက်မိတ်ယုတ်ဆိုတာနဲ့ပတ်သက်ပြီးတော့စိတ်မြတ်စိတ်လက်စိတ်ယုတ်၃မျိုးအဲ့ဒီ၃မျိုးနဲ့ຫນွယ်ပြီးတော့ဘုန်းကြီးတို့တရားဓမ္မတွေကိုစိတ်၃မျိုးခွဲပြမယ်နော်ဆိုလိုက်ပန်းဆင်းမြင်လာပန်းခြင်းလာပန်းကအပေသွားရမည်ပန်းစင်မြင်ကပန်းခြင်းလာပန်းကအပေသွားရမည်ပန်းဝင်လေးကတိတ်လှတယ်နော်အဲ့ဒါလေးကိုမြင်လိုက်တယ်ခုနစိတ်မြတ်ရဲ့စိတ်လက်ရဲ့စိတ်ယုတ်ရဲ့မတူဘူးနော်ကဲပန်းလေးကိုမြင်လဲဟဲပန်းလေးကလှလိုက်တာငါသာပန်လိုက်ရင်တိတ်လှသွားမှာပဲဆိုတော့ပန်းချင်းစိတ်လေးပေါ်လာတဲ့ခူးပြီးတော့ပန်လိုက်တယ်เนาะအဲ့တော့ဒီပန်းလေးလှတာမြင်ပြီးတော့လိုချင်တယ်ဗါလဲတဏှာဗါလဲတဏှာကဲ तू ကဘယ်ပို့မှာအပယ်ပို့မှာတဲ့เนาะဒီပန်းပွင့်လေးကိုမြင်တာပဲเนาะတယောက်သောသူကမြင်လိုက်တယ်ဟဲပန်းလေးကတိတ်လှတာပဲငါနဲ့ငါကောင်းမှပန်လိုက်ရင်တော့ငါနဲ့တိတ်လိုက်ဖက်သွားမှာတိတ်လှသွားမှာပဲကဲဒီပန်းလေးတော့ငါခိုးပြီးပန်တော့မယ်ဆိုဒီပန်းပုံမှာ तू လိုချင်မယ်မို့တဲ့လောဘတဏ္ဍာမရှိဘူးလားရှိလားဘယ်သွားမလဲအပယ်เนาะဆိုလိုက်ပန်းစင်းမြင်ကပန်းစင်းမြင်က
လူခြင်းလာလူခြင်းလာလူကနတ်ရွာသွားရမည်ပန်းစင်မြင်ကလူခြင်းလာလူကနတ်ရွာသွားရမည်ပန်းဝင်လေးမြင်လိုက်တော့ဟဲ့ပန်းလေးကတအားလှတာပဲဒီပန်းလေးဘုရားသာတင်လိုက်ရင်တော့ဘလောက်ကောင်းလိုက်မလဲ။မြတ်စွာဘုရားကလည်းတပ်ပဲပန်းလေးကလည်းလှပသိတ်ချက်တည်းရှိတင့်တယ်မှာပဲ။အဲ့တော့ဒီပန်းလေးခုပြီးတော့ငါဘုရားတင်မယ်ဆိုပြီးတော့ဘုရားလှူလိုက်လို့ရှိရင်ဘယ်သွားမှာ။စိတ်ကစိတ်ကနော်။စိတ်ကစဉ်းစားကြည့်။ပန်းလေးမြင်လှတာနဲ့ပန်းခြင်းနဲ့ဆိုတဲ့စိတ်ကတစ်မျိုး။ပန်းလေးမြင်လှတော့လှူခြင်းနဲ့ဆိုတဲ့စိတ်ကတစ်မျိုး။မတူဘူးနော်။ဒီပန်းလှူတာနဲ့ပတ်သက်လို့ဒါကြုံလို့ပြောလိုက်ပါဦးမယ်။မြတ်စွာဘုရားပရိနိဗ္ဗာန်ဇံပြီးတော့စေတီတော်ကိုမိခလေးတယောက်ကပန်းလူခြင်းနဲ့ဘုရားစေတီတော်သွားပြီးတော့ပန်းနဲ့ပူဇော်မယ်ပေါ့ဘုရားပွဲကလည်းဖြစ်နေတယ်ဟိုတုန်းကဘုရားပွဲဆိုတာကတရားကြီးကျင်းပါတာเนาะတရားပွဲတွေကျင်းပါလူတွေကသွားနာကျင့်သုံးကြအဲ့ဒါဘုရားပွဲအခုဘုရားပွဲကပွဲလန်းသဘင်နေနေဆိုတော့ရှုပ်ပွားနေတာပဲဟိုတုန်းကတော့တရားပွဲအဲ့တော့ကြိတ်ကြိတ်တိုးနေအောင်သွားပြီးတော့တရားနာကြအဲ့မှာမိခလေးတယောက်ကခဝဲပန်းပွင့်လေတဲ့ဝါထိန်နေတဲ့ခဝဲပန်းပွင့်လေတွေ့တော့เอ้ง่ามาตะชะหลุเสียแล้วไม่ใช่งาแล้วซินเยไล่ตาโกอวดตองโกมะเน่เวซ้าโบตองมะเน่เวแล้วหลุเสียแล้วตะชะไม่ใช่ซื่อดิปั้นม่วนนี่พะยะตั้วหลุมั้ยซื่อขวยปั้นนี่ดิคู้พี่တော့พะยะหลุโบตั้วดาน้ํามาหลุเนี่ยเจ๊ๆๆๆโดนนี่เนี่ยดิคลิอ่ะดิคลิมานี่อ่ะฉ่อแล้วตั้วย่อฉ่อแล้วฉ่อแล้วย่อดิโตนี่แต่หลุเนี่ยแล้วไม่ตีวูตูเน้นโกเน้นเนี่ยเน้นละดิคลิมานี่เต้ตั้วย่อไอ้ปั้นม่วนเนี่ยปั้นยินเนี่ยเต้ตั้วดิตู้สိတ်แท้มาดิปั้นม่วนอ่ะปั้นโบล่ะหลุโบล่ะไอ้หลู่บ้อဆိုတဲ့စိတ်လေးနဲ့ဟိုဇေဒီတော်หลู่မယ်ဇေဒီတော်หลู่မယ်ဆိုတဲ့စိတ်ကလေးနဲ့ပန်းဝင်နေ gain ပြီးတော့หลู่ဘ้อရအားဆိုင်ပြီးတော့သွားနေတဲ့ချိန်မှာချော်လဲချော်လဲပြီးတော့သူများကဝိုင်းနေလို့သေလဲသေရောหลู่မယ်စိတ်ကလေးနဲ့သေသွားတော့နတ်ကြီးကိုရောက်တယ်တဲ့เนาะခဝဲပန်းဆိုတာကအဝါရောင်လေးเนาะအဲအဝါရောင်ပန်းလေးကိုဘုရားหลู่ဖို့သွားတာအหลู่တဲ့တော့မမြောက်လိုက်သေးဘူးဒါမှမဟုတ်မหลู่ခင်စေရနာကတော့သူ့မှာမဖြစ်ဘူးလည်းဖြစ်လာအဲ့ဒီစေရနာလေးနဲ့ပဲသေသွားတော့ဒါဝရိန်သားနတ်ကြီးမှာရွှေဝါရောင်နတ်သမီးဖြစ်တယ်တဲ့เนาะအဝတ်ကလည်းအဝအသုံးအဆောင်ပကံခွဲရောက်တယ်လေအကုန်ရွှေတွေကြီးတယ်ပဲနေထိုင်ရဘုံဘိမ့်မှန်တွေကလည်းအကုန်လုံးရွှေကြီးတယ်ပဲသူကအဝါရောင်ပန်းလေးလှူလို့ဟိုမှာရွှေတွေနဲ့တိဆောက်ထားတဲ့ဘိမ့်မှန်တွေရွှေရောင်တောက်နေတဲ့အဝတ်ထည်တွေအကုန်လုံးကိုရွှေရောင်နဲ့အဲ့ဒါဘုံဘိမ့်မှန်ကြီးကြီးကျယ်ကျယ်ခန်းခန်းနန်းနန်းနဲ့နတ်စည်းစိမ်ချမ်းသာခံစားရတယ်နော်အဲ့တော့ပန်းပွင့်လေးတစ်ပွင့်မြင်လို့တယောက်ကပန်းခြင်းနဲ့ဘယ်သွားမှလဲအပဲတယောက်ကလှူခြင်းနဲ့ဘယ်သွားမှလဲကဲဆိုလိုက်ပန်းစင်မြင်ကဖြစ်ပြတ်တာရှုကနိဗ္ဗာန်သွားရမည်ပန်းစင်မြင်လာဖြစ်ပြတ်တာရှုကနိဗ္ဗာန်သွားရမည်ကဲပန်းစင်ကိုမြင်တဲ့အချိန်မှာဟိုတယောက်ကတော့ပန်းခြင်းတယ်ဒီတယောက်ကတော့လှူခြင်းတယ်နောက်တယောက်ကဘာလုပ်ခြင်းတယ်ရှုမယ်ဒီပန်းလေးဟာမြဲသလားမမြဲဘူးလားကဲဒီနေ့ပန်းအစ်စ်ကလေးတွေလဲတာရှေ့ကပန်းတွေလမ်းလို့လားညှိုးလို့လားတမင်ပန်းအစင်းအောင်မမြဲသလားမမြဲဘူးလားအော်ပန်းအစင်းတွေမမြဲတယ်လို့ငါခံတာလေမမြဲဘူးလို့เนาะတခါတည်းမြတ်စွာဘုရားကတရားရလောက်တဲ့ပုံကိုယ်တွေကိုအနည်းအဆတရားဟောပေးပြီဆိုလို့ရှိရင်ဘာလို့ ਆ လဲဟိုကြာပန်းလေးတွေဖန်ဆင်းပြဖန်ဆင်းပြတော့ဟိုကတန့်ပြန်နေတဲ့ပန်းလေးကိုကြည့်ပြီးတော့သဘောကျနေတဲ့အချိန်မှာအောက်ခြေကဆောက်တော့ပွင့်ပတ်ကလေးတွေတစ်ဖက်ကျွေးကြလိုက်တစ်ဖက်ကျွေးကြလိုက်ဟိုကြည့်နေတဲ့ကိုတော်ကဟဲတစ်ဖက်ကျွေးသွားပြန်ပြီတစ်ဖက်ကျွေးသွားပြန်ပြီဟဲဘယ်မှာမြဲလို့လဲနောက်တစ်ဖက်ကျွေးသွားပြန်တခါတည်းပြုတ်ပြုတ်ပြုံးအောင်လို့တစ်ဖက်ပြီးတစ်ဖက်ကျွေးကြအော်မမြဲဘူးဟဲ့မမြဲဘူးဟဲ့မမြဲဘူးဟဲ့အကုန်လုံးကမမြဲပါလားငါခန္ဓာရောဘယ်နဲ့နေပါလဲလို့ပြင်ပဗဟိတခန္ဓာကိုပြင်ပကအာယုံကိုခန္ဓာထဲညံသွင်းလိုက်တဲ့အခါကျတော့ခန္ဓာထဲကယုံနံတွေကလည်းပဲအကုန်လုံးဖြစ်ပြီးရင်ပြက်လို့မမြဲဘူးဆိုတာလည်းမြင်ရောအဲ့ဒီကိုယ်တော်ဟာအဲ့ဒီနေရာမှာပဲအာတော်ခင်းกว่าရဟန္တာဖြစ်လို့နိဗ္ဗာန်ကိုရောက်ရောတဲ့เนาะ။ဒါမြင်ပန်းစင်းကိုမြင်ပြီးတော့ဖြစ်ပြတ်တဲ့သဘောကိုရှုရင်ဘယ်ကိုသွားမှာ။ဒါမြင်ဖြစ်ပြတ်သဘောရှုတဲ့စိတ်ကဘာစိတ်။စိတ်မြတ်။လှူခြင်းတဲ့စိတ်ကစိတ်လတ်။ပန်းခြင်းတဲ့စိတ်ကစိတ်ကဲယောဂီတွေပန်းမလားလှူမလားရှုမလား။အမလေးအသုံးမျိုးမင်းတို့အကောင်းဆုံးဖြေမှာเนาะ။ကျုံမအိမ်ပြန်ရောက်ကြည့်မလားအမလေးဒီပန်းလေးကလှက်လိုက်တာကိုကွတ်ဆိုတကလည်းချိုးဖြတ်ပြီးတော့ခေါင်းလေးဇွတ်ခနဲ့ဆိုစိုက်လိုက်အောင်ငါနဲ့လိုက်လာကြည်စမ်းမအောင်ဘေးတောင်းပြောလိုက်သေးတယ်ပြီးရောနော်ကဲအဲ့ဒါဆိုတော့ဘယ်သွားမှာအဘဲတဲ့နော်ဒါမြင့်ရေဘုန်းကြီးတို့တကရကမတွေအခုဘုန်းကြီးဒီနေ့တိုက်တွန်းတရားလို့နာမည်ပေးထားတာနော်
ဖန်ဆင်းခြင်းဘယ်သူလဲဆိုတဲ့တိုက်တွန်းတရားကအခုလိုလောကထဲမှာဒီမှာဘုန်းကြီးเจ้าနေနိုင်တယ်ဆိုတာက9ရက်ပေါ့9ရက်ပြီးရင်ဘယ်မှာပြန်နေမှာအိမ်မှာပြန်နေလို့ရှိရင်အိမ်မှာလည်းပဲအဲ့လိုကိုယ်မှာစိတ်မြတ်စိတ်လတ်စိတ်ယုတ်လို့၃မျိုးမရှိနိုင်ဘူးလေရှိနိုင်လားရှိနိုင်တယ်စိတ်ယုတ်ဖြစ်ရင်ကိုယ်ပဲသွားမှာအပယ်သွားမှာစိတ်လတ်လောက်ဖြစ်ရင်အလူပြင်းနဲ့ပြည်လောက်ရောက်မယ်စိတ်မြတ်ဖြစ်မှနိဗ္ဗာန်ရောက်မယ်အဲ့ဒီလိုနှလုံးသွင်းပြီးတော့အာယုန်တိုင်းအာယုန်တိုင်းပေါ်မှာအမျက်စားဖြစ်အောင်စူးစမ်းနှလုံးသွင်းသွားကြမယ်ဆိုရင်တရားဆိုတာအဝေးကြီးသွားမချအောင်နော်ကိုယ်ပတ်ဝန်းကျင်မှာမရှိဘူးလားရှိလားအာယုန်ကဘယ်နှမျိုးရှိတာ6မျိုးမြင်စရာအဆင်းတွေမြင်ရင်ရုပ်လို့ရှုမယ်အဲ့အဆင်းကတော့မမြင်ပဲမမြင်ရတဲ့နေ့ရှိလားကိုယ်မျက်စိကန်းမှာပဲမကန်းလို့တော့မြင်နေရတာနော်မမြင်ချင်းအဆုံးကဲအတန်ပလန်နေရာရောမကြအောင်လားဒီအတန်နေရာရောရှုလို့မရဘူးလားအတန်လေးကြားလိုက်တဲ့အခါအဲအတန်တစ်ခုကြားတယ်ဒါရှုလို့ရပြီအရှုခံပေါ်လာတာရှုမယ်ဆိုတော့ဟောဝိပဿနာကုသိုလ်ဖြစ်သွားရောဒီအတန်လေးဆူလိုက်တာဆိုတော့ဘာဖြစ်တာဒေါသနော်ကဲအဲ့တော့ဆိုပါတော့တရားတန်လေးကြားလိုက်တဲ့အခါမှာတရားတန်လေးတန်ကြားလိုက်တဲ့အခါမှာအဲဒီအတန်ဟာရှုဖို့ပေါ်လာတာနိုင်ရင်နဲ့ရှုမယ်ဆိုပြီးတော့နိုင်ရင်နဲ့ရှုသွားလို့အတန်ဟာတန်ပြီးတန်ပေါ်လိုက်ပြောလိုက်ပေါ်လိုက်ပြောလိုက်သဘောလေးမြင်ရင်အဲ့ဒါပါလေစိတ်မြတ်တရားလေးတော့နာနေတယ်ခုနပေါ်ပြောက်သဘောကိုရှုနိုင်တဲ့အဆင့်တော့မရောက်ဘူးနာယုံတက်တက်နာနေတဲ့ဆိုပါလေစိတ်လန့်ဒီအတန်ကလည်းဆူလိုက်တာကွာအိတ်ကောင်းနေတဲ့ချိန်ချက်မှာဘယ်အရာမျက်ထပ်ဝင်လဲမသိဘူးကိုမအိတ်ချင်တဲ့သမျှလိုက်ဖြက်စည်းတယ်တော်တော်ဒေါသထွက်ဖို့ကောင်းတဲ့လူတွေပဲဆိုတော့ဘာဖြစ်တာစိတ်ယုတ်အာယုံတစ်ခုပေါ်မှာပဲ၃မျိုးမပြောင်းနိုင်ဘူးလားပြောင်းနိုင်တယ်ဘယ်စိတ်ကကောင်းစိတ်မြတ်ကကောင်းတယ်အဲ့တော့အစင်းဖြစ်ဖြစ်အတန်ဖြစ်ဖြစ်အနံ့ဖြစ်ဖြစ်အရတာဖြစ်ဖြစ်ဒီအရတာရှာကလည်းပဲဒုက္ခမပေးဘူးလားပေးလားပေးတယ်လူတွေတော်တော်များများဒုက္ခပြတာဒီရှားလည်းဒုက္ခပြတယ်နော်ဟိုကလေးမစားခြင်းနဲ့ဒီကလေးမစားခြင်းနဲ့အဲ့ဒီရှားကြောင့်လည်းပဲဒုက္ခမရောက်လည်းရောက်တာရောက်တယ်အဲ့တော့အဲ့ဒီအယတန်နဲ့ပတ်သက်လို့ရှိရင်လည်းစားတယ်တောက်တယ်ဆိုတာဘုန်းကြီးတို့တရားစခန်းမှာနှလုံးသွင်းတော့ဗာလဲတရားကျင့်သုံးနိုင်ဖို့စားတယ်နော်အိမ်မှာကြတော့လည်းဗာလို့ပို့လဲကဲယောဂီတွေအသက်ရှင်ဖို့စားတာလားစားဖို့အသက်ရှင်နေတာလားအသက်ရှင်ဖို့စားတာလားစားဖို့အသက်ရှင်တာလားအမေတော်ခုနကဖြေတော့အဲ့ဒါမဟုတ်ဘူးထင်ပါလားစားဖို့အသက်ရှင်တာဆိုရင်တော့ကြိုက်တယ်လို့စားတော့ရတယ်ဘိုက်ကားလို့ပေါက်ထွက်ရင်ထွက်ပါစေစားလိုက်လို့ရတယ်သူကစားဖို့အသက်ရှင်နေတာဟုတ်နော်အဲ့တော့အသက်ရှင်နေရစားတချို့ကလည်းပြောတယ်ဟေ့တို့ကတော့သေငတ်ငတ်ရှင်ငတ်ငတ်မနေနိုင်ဘူးကွာတဲ့သေဝဝရှင်ဝဝဝစားတော့စားမယ်သေလည်းသေပါစေဒါမျိုးလူလည်းရှိတယ်နော်ဟိုမစားဘဲနဲ့ရှောင်တဲ့လူလည်းဒီနေ့သေမှာပဲတို့စားတဲ့လူလည်းဒီနေ့သေမှာပဲတေမှာချင်းတူတူအငတ်ခံပြီးတော့မသေနိုင်ဘူးဝဝပဲစားသေမယ်အဲ့ဒီကဘာလို့ဖို့အသက်ရှင်တာစားဖို့အသက်ရှင်နေတာအဲ့ဒါဆိုရင်တော့စားတော့ရှောင်စရာမလိုတဲ့သည်ဖြစ်စေမတဲ့သည်ဖြစ်စေစားတာစားမြန်မြန်ကြွပါနော်စားတာစားရတယ်ကဲတကယ်လို့အသက်ရှင်ဖို့စားတာဆိုရင်တော့ခန္ဓာကိုယ်နဲ့သင့်တော်တာလေးတော့ရွေးချယ်ရမှာနော်ကြိုက်မကြိုက်ရွေးချယ်ရမှာလားခန္ဓာကိုယ်နဲ့သင့်မသင့်ရွေးချယ်ရမှာလားညသင့်မသင့်ရွေးချယ်သင့်တော်တယ်ဆိုရင်ကဲဒီလောက်ဒီလောက်စားလို့ရှိရင်လည်းအဆင်ပြေတယ်ဆိုမပြီးဘူးလားပြီးသွားလားပြီးသွားတယ်အဲ့လိုနှလုံးသွင်းစားတော့အဲ့ဒါစားတောင်းရင်လည်းအကုသိုလ်လည်းနဲသွားတယ်လို့ပဲတစ်ဖက်ကလည်းပဲအဲ့ဒီစားတောက်တဲ့အာယုံတွေမှာရှုပ်ပွားသွားရင်ကိုယ်မှာကုသိုလ်မရဘူးလည်းရလားရတယ်နော်ဒါအစနောက်အတွေ့အထိလည်းအဝတ်အထည်ကျန်းနေနှုတ်လည်းမဟုတ်ဘူးခန္ဓာကိုယ်နဲ့တင့်တော်တဲ့အဝတ်ထည်မျိုးပေါ့ဟိုပူတဲ့ယာတိဆိုရင်အေးတဲ့အဝတ်ထည်တင့်တော်တယ်အေးတဲ့ယာတိဆိုရင်နွေးစေတဲ့အဝတ်ထည်တင့်တော်တယ်အဲ့ဒါတော့တော့ရွေးခွင့်ရှိတယ်နော်အဲ့ဒါမဟုတ်ဘဲနဲ့ဟိုအစင်းလေးအလှမှာဟိုလိုဖြစ်မှာဘယ်နဲ့ငန်းထုတ်တာမှငါတို့ကဒီအစားမျိုးဝတ်တာမဟုတ်ဘူးအဲ့လိုများနေတော့အဲ့ဒါတဏှာမဖြစ်ဘူးလားဖြစ်လားဖြစ်တယ်တကယ်တမ်းအဝတ်ဝတ်တယ်ဆိုတာပါလေအရှက်လုံဖို့เนาะမက်ချင်ရင်လေနေပူမွေကင်းတန်းတို့ရဲ့အတွေ့အထိတန်းတွေခံနိုင်ဖို့ပါလို့တာအဝေးဝေးရတာအဲ့လိုနှလုံးသွင်းရင်အရန်ကြီးကြီးမများတော့လို့ပြောတာเนาะတော်တော်ကြီးများတဲ့လူတော်မှတော်တော်လေးယော့သွားလိမ့်မယ်ကဲသဘောတရားအာယုံကြတော့လေအာအာနေရင်စိတ်ကူးနေမလားရှုပ်နေမလားရှုပ်နေပါအာနေလူကစိတ်ကူးတာပဲเนาะအတိတ်ပြန်တွေးလိုက်အနာကတွေးလိုက်သေးသေးချာချာသတိထားကြည့်တိကနဲ့ဆိုတာနဲ့ဘယ်တော့ဟာဘယ်လိုအဲ့ဒီယော့သွားတာပဲတကယ်နဲ့ဘယ်တော့ကြာရင်ဘယ်လိုဖြစ်မှလဲအနာကဘယ်တော့ကဘယ်လိုဆိုရင်အတိတ်ဘယ်တော့ဘယ်လိုဖြစ်မှလဲဆိုအနာကအတိတ်ရောက်လိုက်အနာကရောက်လိုက်တခါတလေကောင်းတာလေးတွေတွေ့ရင်ဘယ်လိုဖြစ်ပြုံးတော့အမဲဘာလေးဖြစ်နိုင်တယ်ဆိုဟိုထီပေါက်တယ်လို့တရင်ကြားပြီးတော့လက်မှတ်ပြောက်တဲ့လူလိုပေါ့တရင်ကတော့ကြားလိုက်တယ်ထီပေါက်တယ်ဆိုတော့အောင်းမလေးငါထီပေါက်ပြီးဟဲ့ဟိုဆင်းရဲဒုက္ခတော့ငါလွတ်ပြီဆိုတော့ညာအိတ်တောင်မပြောဘူးပြုံးနေတာနော်နောက်နေ့မနေ့လက်မှတ်ရှာလို့မတွေ့ဘူးဘာဖြစ်သွားမဲ့ရောနော်အဲ့တော့ဟိုမှာထီပေါက်ပြီးမရသေးဘူးသူကဒီကတွေးပြီးတော့လောဘနဲ့မပြုံးနဲ့ပြုံးနေလားအဲ့ဒါအနာကတ်နော်အဲ့လိုလူတွေကများသွားပြင်စဉ်းစားသေးချာကြည့်အတိတ်နဲ့အနာကတ်ပဲစိတ်ကရောက်နေတာများတယ်ပစ္စုပန်လုပ်ငန်းဆိုတာလုံနေတော့မှရောက်တာအဲ့တော့အဲ့ဒီအတိတ်နဲ့အနာကတ်တိုက်တွင်းနေပဲအတိတ်ဆိုတာကကဲ
non thua bi shi de la ma shi bu anaga so da ga ma yau de u ho lou de lou thai da de naw ban ne ne cha yin be ha lou me sa de pye di lo sin chin tong tian ne twe kho bi lo lou kan ya na de do ma shi u la shi la shi da bo no ai lo lo ga si wa ye chi wa ye twe ko ye jan ma ye twe be lo be pong so bi lo anaga ko chain sa lou wa da de shi de a ra myo ko a pye pyo da mho bu no แต่ อนาคตเบลุผิดมาแล้วตวยปู่โลไม่ได้อะอย่าโกตวยปู่เนี่ยโกด้วยอโจมะล่ะไม่มะล่ะเออแล้วกานี่บาลงเนี่ยเตียมั่นนี่เนาะแล้วกานี่บาลงเนี่ยเตียมั่นนี่ปริสัยนี่กงตัวปวงนี่มิตรปู่นี่เตียมั่นนี่อโจไม่มะล่ะไม่มะล่ะเด้เอ้อล่ะส่วนยิ่งพ่อนี่ตะการะกะมานี่มาอายุ 6 ป่ะไจ้ตาจ้องอะกูตะมุฏฐะตุฏฐานโซดาอายุ 6 တကယ်သာယောဂီတို့မယုံလို့ရှိရင်လေတရားဓမ္မကိုနှစ်လသုံးလသိသိချာချာကျင့်ကျင့်ပြီးရင်အိမ်ပြန်သွားပြီငါကိုအလုပ်တွေပြန်ဝင်လုပ်ကြည့်တရားကျင့်တဲ့ချိန်ကတအားအေးချမ်းနဲ့အိမ်အလုပ်ထက်လက်ဝင်အောင်ဟုံးကနေမီးပုံနဲ့ဝင်တယ်လို့ပဲပူလိုက်တာစိတ်ထဲမှာတခါတည်းလောင်းထွက်သွားတာပဲဘယ်ဟာကဘယ်လိုဘယ်ဟာကဘယ်လိုအဆင်မပြေတာဘယ်လိုတခါတည်းမျိုးစုံအလုပ်စပွဲထိုင်လိုက်တဲ့မနေ့မှာပဲပြ
ကိစ္စမရှိဘူးတရားဓမ္မ3လလအားထုတ်လို့အေးနေတဲ့အချိန်ကျမှအဲ့ဒီငုတ်တုတ်သွားထိုင်ကြတဲ့အလုပ်စပွဲဟောင်းကနေဆိုတခါတည်းပူပြီးတော့ပူမှန်းကိုတော်တော်ကိုတိတိတတ်တာပူတာနော်အဲ့တော့အဲ့ဒီလိုလောကထဲမှာနေစဉ်တဲ့ဒီအပူတွေမဟာဖဲနဲ့ကျင့်တတ်ကြံတတ်အားထုတ်တတ်အောင်မိမိတို့ရဲ့စိတ်ကိုလည်းပဲအစဉ်တန်းသုံးမျိုးခွဲပြီးတော့စိတ်ညံ့တဲ့နိဗ္ဗာန်ကိုသွားနိုင်အောင်ဒီတရားကိုဟောတာနော်လိုက်နာကျင့်သုံးနိုင်ကြသဖြင့်နိဗ္ဗာန်အထိအမြန်နိုင်ဆုံးရောက်နိုင်ကြပါစေလို့ပတ္ထနာစုပြုတရားဏိကုံချုပ်ကြရအောင်ဗောဓိယပစ္စယဟောတုဣဒံသောပုညမင်္ဂလံပုညဘာကံသုလဘံတုပမောဒံတုသဒေဝကံနောမြင့်မြတ်တာကြီးပါရမီရင်ကျူးဇာနိတုတော်စဉ်ကုသိုလ်ရှင်ကျွန်ုပ်တို့ဤဣဒံပုညမင်္ဂလံဗုဒ္ဓဝါကျတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၍ بوا များချင်းကြံပန်ပန်ချုပ်ကိုအထွတ်သည့်ဤကုသိုလ်ပုညမင်္ဂလာသည်ဗောဓိယသစ္စာလေအင်းခိုင်တစဉ်ကိုပြန်ရှင်သုကုတ္တပုယံတံဗောဓိညာဤပေစယောဥပနိတယအမိယယမௌချာကြောင့်ကောင်းမြတ်သောထောက်ပံ့သည့်ဟောတုစဉ်စဉ်မသွေဖြစ်ပါစေတည်းဤတံပုံညဘာကင်စဗုဒ္ဓဟောကြားတရားဒေသနာမြတ်ဩဝါကိုနာဂမတ်သားပြန်ဟောကြား၍ပွားများခြင်းကြံပန်ပန်ကျုပ်ကိုအထောအပ်သည့်ဤကုသိုလ်ပုံညမင်္ဂလာ၏အဖို့ဘာကကိုလီသဒေဝကကဗ္ဗမဏိတမြဝိနည်းအများစွာတတ္တဝအနန္တမန္တမြတို့သည်တို့လဘန်တို့ရွှင်လန်းခြင်းမြေဝါကွမ်းပုံစီတွေ့တဲ့ကဲ့သို့ပီတိငွေစိုက်မထုံလျက်အိဋ္ဌာယုံတွေ့ထူးလို့မို့ជីနူးကိုပိုင်ရယူနိုင်ကြပါစေကုန်တည်းတူလတာကိုစီကိုစီအလိုညီလျက်ជីတာရှင်ပြုံးအလုံးမြတ်လူရယူကြကုန်မည်လျင်ပမောဒံတို့ကိုစိတ်နှပြလွေစားဖြင့်ပြေကာကြွမဝမ်းမြောက်နိုင်ကြပါစေကုန်တည်းဝါပမောဒံတို့လူပြစ်တမကနတ်ပြပါဆက်သွဲလျက်တဲ့နဲ့ပြမချင်းလို့မို့ဖြာတဲ့င်းကဘာတုံအောင်တတ်တာအောင်လျံလျံပေါက်ပြီးလျင်ဝမ်းမြောက်ဝမ်းသာပဒနာအောင်စုခါခါပြုလေသာဓုတာအောင်နမိတ်ဖြင့်အောင်ဘိသိက်သွန်နိုင်ကြပါစေကုန်တည်း